Hello မင်္ဂလာပါရှင်မင်္ဂလာပါရှင်မကလာဘင်းမင်္ဂလာပါမကလာဘင်းနဲ့မင်္ဂလာပါ first man ကတော့ကျမပါပဲရှင် first man ကတော့ကျမပါပဲရှင်ကျမပါပဲ Philippines, the Sonics! Representing Aurora MLBB, the Auroras! Ito ang palag ng madla para sa Fnatic Onic Philippines. Ano ang palag mo? This time, kami naman yung mananalo. Para sa Aurora MLBB, ano ang palag mo? Omega MDL nga, wala sa Grand Finals. Don't you think it's a sign? Palag! Isang beses lang kami natalo sa regular season, pero this time, hindi kami papayag na hindi kami mananalo. Palag! It's Onic time? No season 7 pa yan. May bago na ngayon. Light within! Palag kung palag! Fist bump! The Lanadon is calling. Few seconds for the enemy to reach the battlefield. Smash them! All troops deployed! Who will join the upper bracket finals? It's time to find out. Introducing our marshals, Joshua G, Jefferson, Patrick, and Wilbur! The Sonic Super Family face off against the Northern Lights. In the XP, it's Kirk versus Legend Zero Edward. သူတို့ပြောဘာသာပြန်မရအောင်အင်္ဂလိပ်လိုပြောရင်ငါဘာသာပြန်လို့ရသေးတယ်ဖိလစ်ပင်းလိုညက်ပြီးပြောရင်ငါဘယ်လိုပြန်ရမလဲ In the jungle, it's King Kong versus King Kong. Demon Kite. In mid, it's Super Friends versus Our Rovers, Blusco versus the Hitman, Renegade. Blusco နဲ့ Renegade နဲ့ And in gold, it's the gold standard, Kelra versus the next standard, Domin. Kara versus Domin. Domin. And the coaches, Coach Why Not and Coach Master of the Basics. All eyes on the upper bracket finals. Once more, it's Fnatic Onic Philippines versus Aurora MLBB. Now, yeah. Oh, exactly. Relax. Whoa. Okay. ဒီနေ့ကတော့ Bren ကတော့ 3-2 နဲ့ဒါ upper bracket ကိုဆက်ပြီးတက်သွားပြီအရှိမဒါသူတို့ထိုင်ဆောင်နေခဲ့တဲ့အတိုင်းပဲအဲ့တော့ဒီနေ့ Fnatic Onic ရဲ့နောက်ထပ်ပြိုင်ဘက်တစ်သင်းကအမှန်တမ်းပြောတော့ Blacklist က2သိန်းခွဲပြီးတက်လာလို့ပဲ Blacklist က2သိန်းခွဲ Aurora နေပြီး Blacklist ကိုကယ်တင်လိုက်ပြီးတော့အဲ့ Blacklist ကြီးကဒီ playoff ကြီးမှာတောင်းညမ်းနေတယ်ကွယ်တရလောက်လေးနားလိုက်ချင်တာရနေရောလည်းမနာချင်ဘူးတဲ့ညတောင်တော့လုပ်ပေါ့နော်ညတောင်တော့လုပ်ပါဆာဆိုးရလုပ်ပြီးကြိုးစားတယ်ဟဲ့ဘယ်လိုဖြစ်လို့ဆာဆိုးလဲမျက်မှန်နဲ့လိုက်တယ်မျက်မှန်မျက်ရိုးတွေကြိုက်လာလို့သာတုံးနေရတာ
မျက်ယုံနေ Aurora MVB Onic Philippines ရဲ့သူတို့ရဲ့ရှုံးပွဲမရှိစံချိန်ကတော့တပွဲပဲရှုံးခဲ့တာပါ Okay ဆိုတော့ဆရာ pin test လာတော့မသိဘူး pin test တော့မဟုတ်တော့နဲ့တွေ့စတော့မှာပါအခုဒီနှစ်သိန်းမှာနိုင်တဲ့အသင်းက Bren နဲ့ Upper Bracket မှာပြန်တွေ့မှာပါဟုတ်ပါတယ် Upper Bracket မှာပြန်တွေ့ပြီးတော့ final ဘယ်သူစောင့်ရမလဲဆိုတဲ့အဖြေထွက်လာမှာပါBrusco နဲ့ Renny J တွေ့ကြပြီပေါ့လေမတ် over လားပြောမနေပါနဲ့တော့ငါဒီနေ့ game fight fight အပြည့်တွေကြီးပဲမနေ့ကလည်း fight အပြည့်ဒီနေ့လည်း fight အပြည့်လူကဒီမှာအီစလမ်ဝင်းနေရပဲခုန interval time မှာစောင့်နေချိန်ကျမဘာကြည့်နေလဲပြောပြရမလားသိကြလားကျမခုနနားမလို့ပဲမျက်လုံးလေးခဏမှိတ်ပြီးတော့တည့်မလားနည်းနည်းလေးနားလိုက်မယ်လို့စဉ်းစားလိုက်သေးတယ်ပြီးလဲပြီးတော့ကျမတစ်ခုကိုမကြည့်ရသေးတာကိုသွားသတိရပြီးတော့အဲ့ဒါကိုသွားကြည့်နေရကနေပြီးတော့ဒီဘက်ကွဲပြန်လာတာပဲရှင်ဂိမ်းစားစောတဲ့ခါစားကလေးရသဘောကျခဲ့ရအောင်ပါကျေးဇူးပါ Forest Summer Prediction နဲ့ 3-1 Onic ပဲဟိ3-1 Onic ပဲအဲ့လိုမျိုးတော့ခံမှန်းထားရပေါ့နော်ထင်တာပဲမသိဘူးလေလူကောင်ကြီးပြတယ်MBR case လာတယ် no ကြည့်မလားမကြည့်ကျမခုနကတော့ကြည့်နေတာဒီမှာအမလေးနော်မို့တော့ကြည့်နေတာလေးကဒါလေးပါတဲ့ ice မို့အဲ့ဒါလေးတော့ကြည့်နေရပါမို့ဒါလေးလည်းငန်းတယ်မို့ဒါလေးလည်းငန်းတယ်ကြည့်ရပါမလား M6 ကနိုဝင်ဘာ27လားမသိဘူးအဲ့တော့အမတော်ကြီးရှိတ်ကြွခဲ့ရအခုတော့မကြွတော့ဘူးပေါ့နော်အဲ့လိုလားမြန်မာမတက်အရန်ခေါင်းကိုက်လာရင်တော့ပြေးတက်ရတယ်မရဘူးအဆင်မပြေဘူးကဲ drop pick လေးလာပါပြီM21 Samsung page ဝင်ကြည့်ပြရတယ်ဘာကြီးလဲyeah ဟုတ်တယ် Lisa opening ခေါ်ပါတယ်မိုက်တယ် screen အပြည့်လူသီးသန့်ပြရတယ်ဟဲ့အဲ့ဒါသွားပြီးတော့ငါဖွင့်လိုက်ရင် copyright ကထိသွားမလားဆိုတာဟာစိုးရိမ်လို့သွားမပြဘူးသွားမကြည့်ဘူးပြောတာအတန်လည်းဖွင့်လို့ရရလည်းမဟုတ်ဘူး blink လားကိုရီးယားတော့21 fan black jack ဆိုတော့စိတ်မရပို့ကြရတယ်တာကြီးကိုမှမရှိရည်တော့ကြည့်သေးကြတယ်ငါနင်ကလေလူလိုပြောစမ်းပါဟဲ့လူလိုပြောစမ်းပါဘယ်နဲ့ okay Fnatic Onic စုယူ first pick ဖြစ်ပါတယ် alpha ဖမ်းထားတယ်ဒါကတော့စုယူထွက်လာရင် alpha ထုတ်ပြီးတော့ပြန်စောကြတာအများကြီးတစ်ဖက်မှာလည်း link ဖမ်းထားပြီးသားဆိုတော့ဒီစုယူကိုသူတို့ဘာနဲ့ပြန်ပြီး counter မလဲဒါမှမဟုတ်ရင် Hayabusa ဆွဲထုတ်မလား Aurora Hayabusa လည်းကောင်းနေဆိုတော့တက်ပစ်လောက်မှာထုတ်ရင်ထုတ်လာနိုင်တယ်နော်စမ်းကြောင်းနဲ့မသိဘူးလေဟဲ့ဘာလဲစမ်းကြောင်း M21 စမ်းကြောင်း page ဝင်ကြည့်ပြတယ်ဘာလာပြောနေရ Rose ကတဲလေးအမလေး Okay နောက်ထပ် second and third pick က Aurora Moscow နဲ့ 4vs ဖြစ်ပါတယ် Moscow 4vs Fnatic Onic ဘက်မှာကဘာရှိအောင်မလဲ
official ပြန်ပွဲတွေမကတ်ဆိုတော့အခုလည်း official ပြန်ပွဲတွေကို cut ပေးနေရပဲလေအပြင် outdoor ပွဲကပြီးခဲ့တဲ့ M5 M6 qualifier မှာပဲမပါတာလေ MSC တုန်းကလည်းကျွန်မပါရလေရှင်တို့ကလည်းတပွဲလေးပဲပြီးခဲ့တဲ့တပွဲလေးပဲမပါတာတောက်လျှောက်ပွဲတွေအကုန်ပါထားတဲ့ဟာကြတော့ထဲ့မပြောဘူးဂျိုကာမရှိရင်ဟောကျူးနေဟိုင်အောင်မလေးဟဲ့Fnatic Onic mid lane super fans ရဲ့လောက်ကြီးဖြစ်ပါတယ်စုယူလောက်ကြီး okay I am more. spot shot တွေရောင်းတဲ့ဆိုင်နဲ့ page shot ခံရပြီးတင်ထားရ share ဖြစ်နေတော့အော်အဲ့ဒါမသိပါဘူးခဲအဲ့လောက်ထိစိတ်ဝင်စားဘူးငါရီးချင်တာဟိုတစ်ခေါက်တော့ကဒီနာကကွန်ထိုရောင်းတဲ့ page ကြီးကိုဟတ်ချလိုက်ပြီးတော့အဲ့မှာအဲ့လိုမျိုးတင်ထားတွေ့ဒါပေမဲ့အဲ့လောက်ထိရင်စိတ်ဝင်စားစရာမကောင်းတခါလေကြာရင်သူတို့ကိုယ်တိုင်ပြန်ပြီးတော့ hack ခံခြင်းအောင်ဆောင်ပြီးတော့အဲ့လို attention ရှာမျိုးလေးဖြစ်ရှိရင်လည်းရှိမှာပေါ့မပြောတတ်ဘူးဖဲ့နေတာမြင်နေဘာဖြစ်လို့လဲအဲ့ဒါကြီးလိုက်ပြီးတော့စိတ်ဆင်းရဲခံနေရမှာလား YouTube အချင်းရဘယ်လိုလဲဗျအော်မပေးရသေးဘူးတာကြီးရဲ့ Fun is all that matters. add as moderator low was Hope will find a way, even when all is forlorn. Chamo live standard moderator flow was can remove push user time up မသိဘူးဘယ် moderator ထည့်ရလဲတော့ငါလည်းမပြောတော့ခဏလေး managing ရဲ့ standard moderator ရဲ့ can manage blow wall chat mood in live also has standard moderator okay standard moderator ထည့်ပေးလိုက်ပြီ okay now tap for Benny 11 Benny တဲ့11 Benny Julian Jungle ဖြစ်ပါတယ် Julian Jungle ပြောအတရသေးတော့ပြောလို့တော့မရသေးဘူးเนาะဒါပေမဲ့လည်းဖြစ်ဖို့တော့များပါတယ် so now tap for big Aurora ဘာရွေးလာမှာလဲ so you jungle လော်ရီနဲ့တိုက်ဂရီရတွဲသွားတိုက်ဂရီကတော့ ban ထားတယ် Renegade တိုက်ဂရီကတော့ respect ban ပေးကိုပေးတဲ့အထဲမှာပါတယ်မနေ့ကဒါ Aurora ရဲ့ play style မှာလည်းမြင်ခဲ့ရပြီးပြီပေါ့နော် Renegade တစ်ပေါက်ကတော်တော်ကြီးကိုစိုးရတယ်ဒါ liquid echo ကို play မှာနေဖြုတ်ချထားနိုင်ခဲ့တဲ့အထဲမှာပါ eliminate ဖြစ်စေခဲ့ Tiger ရဲ့ဒါကတော့ respect ban ပေးကိုပေးတဲ့အထဲမှာပါပါတယ် Fnatic Onic နောက်ဆုံး final pick နှစ်ခုကဘာဖြစ်မလဲ Big friend from India welcome to my stream thank you for watching my stream how are you okay Kara ဟုတ်သားပဲကတော့ကချာကြီးကြံနေသေးတာဒီဘက်က Onic ဘက်ကယူထားတဲ့ drop ကတော့တောင်းတယ်ကတော့ကချာ edit ကောတစ်ဖက်မှာကတော့ tank ကတော့လိုနေပြီ 4BS ကြီးကတော့ပါထားပြီးသားဆိုပေမဲ့လည်းနည်းနည်းလေး damage စားသုံးပေးနိုင်မဲ့တကောင်တော့ခေါင်းတိုးလာမဲ့တကောင်တော့ထုတ်ပြဖို့လိုပြီ Renegade ဘာယူမှာလဲ Renegade ဘာယူမှာလဲ what's that ဂိမ်းစော့ကျင်လားတဲ့ဩ high loss လား no high loss Terazala roaming မှာ Terazala roaming ဖြစ်ပါတယ် okay Fnatic Onic Philippines versus Aurora ရဲ့ best of 5 game 1စတင်လိုက်ပါပြီရှင်တန်တန် Welcome to Mobile Legends!
Okay. I know. Ah, let me do hey, my boss will nga chi ju like don't she did through I must say someone baby your boss child like me. Nice nice No? So that Germany. So that Germany top of the Nanesa Lavi. Give away I'm a pay YouTube go subscribe လောက်တာ9000မပြည့်သေးပါဘူးရှင်9000ပြည့်တော့မှပေးမှာပါအဲ့တော့ subscribe မလုပ်ရသေးရဲ့လူရှင်သွားလုပ်ပေးပါရှင်1.5 minute hey noအဲ့ဟိုတယောက်မလားမာကီမလားဟမ်အဲ့လိုင်းမှာထိုင်နေရအဲ့ဖုန်းကင်ထားရဲ့ဘေးကတယောက်ကမာကီမဟုတ်လားအရင်ခိကလေအန်ညောကျေးဇူးပါဟုတ်ပြီလား Yes it's Maggie ရဲ့Maggie Hello Okay 10 second ပါပဲမြန်ပါတယ်เนาะမြန်ပါတယ်တိတ်မကြပါဘူးနေမင်းလောက်တော့မကြပါဘူးနိုင်ကသူရစနိုင်မင်္ဂလာပါရစနိုင်မင်္ဂလာပါ follow လက်မခံတာနော်ဟဲ့subscribe လုပ်ပေးပါလို့တလောက်ပြောရဟော follow လက်မခံတာเนาะဆိုတော့အော် gain ထဲမှာလား gain ထဲမှာတော့ကျမအများကြီးလက်ခံလို့မရပါဘူး starlight ဝယ်ထားရပါတယ် starlight ဝယ်ထားရဟာတော့မှပြည့်နေရပါ okay bad flavor ကြိုက်လဲဆိုတော့အခုတောက်နေတာကဗာလဲ guava နဲ့ဗာနဲ့လည်းမသိဘူးအယောလေး best of 5ဟုတ်တယ်နင်းစောကျေးဇူးတင်ပါတယ် what is naming နဲ့နေမင်းဆိုတာမသိရင်ကမှအပြင်ထွက်ပြီးတော့ခေါင်းပေါ်မောကြည့်ကြည့်လိုက်လေခုနေရောရှိသေးလားမသိခုတော့ဝင်သွားတော့ပြီ Okay ကဲ boss ရတော့ဖြေလိုက်ပါပြီဟာမင်းတို့ကမဟုတ်တော့ဘူးမင်းတို့ကတော်တော်မဟုတ်တော့ဘူးMCM တော့မကြပါဘူးနားလည်းပေးကြပါ guava peach guava ဟုတ်တယ် peach guava ဟုတ်တယ်အဲ့ flavor လေးကြိုက်နေနင်တို့ကမဟုတ်တော့ဘူးစမလို့နဲ့မအစပြိုးနေရနဲ့နေတော်တော်ကြာနေပြီအ peach guava မဟုတ်တယ် passion guava ဟေး passion guava तू ငါမားတယ် तू ကပါလိုက်မှာတော့ဟုတ်နေပြီဟေးဘာနဲ့မအဲ့လိုလုံးလိုက်ရင်ကျိုးရမလားမသိဘူးခိုင်းကဒီလိုမျိုးပါစောင်းထွက်နေတာ Chris ပါဖြစ်နေသေးတယ်ဝေးရအဆင်မပြေလိုက်တာ
short guy blue score မကောင်းတာလားအာကျွမ်းမကောင်းတာလားတဲ့ကိပါလားတဲ့ဟုတ်ဘူးလေခွာကိုပြောနေတာအာ okay ကိုပြောတာ short guy နေရောတဲ့မြင့်မှန်လေအဲ့လိုမျိုးတချမ်းဆောင်းရမျိုးအဲ့လိုမျိုးဖြစ်တတ်လာရင်ကိုရီဆိုတော့အဲ့လိုတချမ်းဆောင်းရလို့တိုင်ပတ်နေတာအီရာကမကောင်းတာပါတဲ့တခါလေကြာလဲအဲ့လိုမျိုးကိုနဲ့ကင်းကြိုက်တာမျိုးလည်းဖြစ်ရင်ဖြစ်မှာပေါ့ဖြစ်တယ်လားငါမျက်မှန်အခုကြည့်နေရဒီဘက်ချင်းကြီးကလုံးဝအဲ့လိုမျိုးအောက်ကိုကြောက်သွားတယ်ကွာပြန်ဆွဲတင်လိုက်ရင်လည်းအဲ့ဒါကျိုးဝါမယ်လို့ထင်တယ်ကျိုးဝါနိုင်တယ်စီတော့ပြမလိုက်ပါနဲ့တော့ယူပါနဲ့စိတ်လျှော့ပါကဲ live stream လေးကိုဒီလိုမျိုးဂျိုင်းမှာနားနေတဲ့အချိန်မှာ react လေးlike လေးနှိပ်ပေးခဲ့ပါအောင်ရှင် Dragon Melon try ကြည့်ရမိုက်တယ် Dragon Fruit Dragon Melon မှတ်ထားလိုက်မယ်ညမှန်နေရလား okay တေဝဝတန်ကြီးဟာနေအဲ့နော်အဲ့လိုမျက်မှန်အများနဲ့အဲ့တန်ပြီးပိုရီရလေတိလားတာဝါပြီးတော့နည်းနည်းကြာသွားခါကျဒီလိုမျိုးတစ်ချမ်းဆောင်းသွားတယ်အဲ့လိုနည်းနည်းတဖြည်းဖြည်းမတိမသားနေပြီးတိတသားကြီးဆောင်းလာတယ်အဲ့လိုလည်းမပါတယ်ဒီရက်ပိုင်းမျက်လုံးတော်ထိလာတယ်လို့ခံစားရတယ် screen time ဒီ live stream တက်တာနည်းနည်းလေးကြာလာပြီခေးဆိုရင်မျက်လုံးတွေကိုက်ပြီးဝါလာအောင်ဒီတကယ်စားရလားမေပေးလေးတို့တကယ်စားရထင်တာပဲနှစ်ချက်နဲ့တိတ်ရမှာပြူတယ်ပေးတော့မှာငိုမမူရှူနင်းငါတမင်လောက်တာနော်စောင်းဖဲလို့ကြည့်လို့စမင်ကလာလို့အခြေအနေကဘယ်လိုမျိုးလဲနေရတစ်ဖက်နဲ့တစ်ဖက်အောင်စိုက်မတူဟုတ်လားအဲ့ဒါတခါတော့သတိမထားမိဘူးโอเคဒီနေ့ကတော့ Aurora ပွဲဖြစ်မလား Fnatic Onic ပွဲဖြစ်မလားတော့စောင့်ကြည့်ရအောင်မယ်ဒါအခုနေမှာဆိုတော့အခုမှဂိမ်းဝမ်းမရှိသေးတယ်စင်ပြေရโอเคခုနေမှာဆိုတော့ Reading J vision တစ်ချက်တော့ထောက်တယ်။ညော Terrazala roaming ကမမြင်ရတော့နည်းနည်းလေးတော့ကြာပြီเนาะဒါပေမဲ့ဒီနေ့မှာဒီဘက်က Aurora ဘက်ကပြန်ပြီးတော့စထုတ်လာတယ်။အဲ့တော့ဒီကအလုပ်ဖြစ်လောက်လာတော့ကြည့်ကြည့်အောင်မယ် Democrat အနေနဲ့ကတော့ခုနေမှာ King Kong ရဲ့ buff jungle resource တွေပါဝင်ပြီးတော့ကြိတ်ထားပါတယ်။အပေါ်လန်းရဲ့ jungle အကုန်လုံးတော့သူရှင်းလင်းထားအမေသူ့ဘက်ကဟာသူအရင်မစားသေးဘူးဒီဘက်ကဟာအရင်လာစားသွားတာ။ဒါပေမဲ့လည်း King Kong အောက်လန်းကနေအပေါ်ကိုတက်လာဖို့အတွက်ကတော်တော်ကြီးကိုဝေးနေသေးတာဖြစ်တဲ့အတွက်ပြဿနာသိတော့မရှိလာဘူး King Kong borderline က go crab ကိုတော့သူအနေနဲ့ retreat ပေါက်ပြီးတော့စားသွားတယ် Demon Kite ကတော့အခုနေမှာ level 4ရောက်သွားပြီသူအနေနဲ့ level 4တဝက်ကျော်လောက်ရှိနေပြီရွေကတော့ဒီပွဲမှာ Valentina ဖြစ်ပါတယ် Valentina ဖြစ်နေတဲ့အတွက်သူဘယ်အောင်ကူးမယ်လဲဆိုတော့ Bruce Cosi ကနေပြီးတော့ယူရင်တော့အဆင်ပြေလောက်မယ်လို့တော့ထင်တယ်ယူစရာကောင်းကောင်းကန်းကန်းကဘယ်သူရှိလဲဆိုတော့ Bruce Co ရှိရယ် Kark စီက Edit Ultimate ရှိရယ်အဲ့နှစ်ခုတွေကဘယ်အရာကိုယူမလဲပေါ့နော်ဒါလေးတော့တစ်ချက်တော့ကြည့်ကြည့်ရမယ် Bruce Co ဒီမှာ live ဖြန်းနေရ Edward ကိုအချက်တော့ထပ်ပြီးတော့ Mi Flick က Edward ပေးလိုက် Super Fans ကတော့ Spare တစ်ချက်လွဲသွားခဲ့တဲ့အတွက်သူ့အနေနဲ့ 10k First Blood တော့မရလိုက်ဘူးသူကိုယ်တိုင်ပဲပြန်ပြီးတော့ကြာသွားခဲ့ရပြီ Mana စမန်အကြဖြစ်သွားအိုးလာဘလို့ရောင်လေဟာတစ်ချက်ပြေးပြီးတော့ခုတ်လိုက်တာတင်ခိုင်းနှစ်ကောင်သားတန်းပြီးတော့အပြောက်ဒီတော့မှဆို Aurora နည်းနည်းလေးတော့အရေးနေနေပြီတစ်ဖက်မှာကြာသွားခဲ့တဲ့ Super Fans ကတော့ချက်ချင်းပဲဒါ diversion နဲ့ပြန်ပြီးတော့ဆင်းလာခဲ့ပါတယ်ဒီနေရာမှာဆိုတော့ဖြင့် Fnatic Onic ပွဲဆဆအဖွင့်ခြင်းမှာဆိုတော့ပြင်တတလေးရသွားတယ်ဒါအပြင်မှာ Team K 3ကောင်မှရရှိလို့သွားခဲ့ပါတယ်တဲ့နော်အဲ့တော့ချင်းနေထားလို့ပြောမလဲချင်းနေထားအဆင်ပြေပါတယ်ပေါ့နော်ကဲဟာကတော့ YouTube မှာကတော့အခု comment မှန်းမယ်ဆိုရင် subscriber only ပဲမှန်းလို့ရအောင်လုပ်ထားတာဖြစ်တဲ့အတွက် comment မှန်းဖို့တော့ subscribe လေးတော့လုပ်ပေးဖို့မမေ့ပါနဲ့ရှင် Okay
အဲ့တော့ခုနေမှာဆိုရင်တော့ Onic ရဲ့အားလီပိုင်းအဖွင့်ဟာတော်တော်လေးတော့ကျန်းနေပေါ့တကယ်ကျန်းနေကင်းကောင်ရဲ့စုယူပါလေတခြားစုယူတွေနဲ့မတူဘူးသိလားဒီတစ်ပတ်ရဲ့ပွဲမှာတောက်လျှောက်မြင်ခဲ့တဲ့စုယူတွေမှာဒီကောင်စုယူကအကျန်းဆုံးပဲ Rini J ထပ်ပြီးတော့ကြာရဲ Kara နောက်ကနေလိုက်ပြီးဖြဲနေပြီဒါအားလီပိုင်းမိနစ်မှာနေအဲ့ beat trick ကဒါဘာလဲထင်ကေးတကောင်စပြီးတော့ရသွားပြီဆိုတော့Fnatic Onic ကတော်တော်လေးအခြေအနေကောင်းနေရယ် Aurora အနေနဲ့ကတော့အားလီပိုင်းမိနစ်မှာအရေးနှိမ်သွားခဲ့တဲ့ condition တစ်ခုကိုသူဘလိုမျိုးပြန်ပြီးဖြီမလဲတော့စောင့်ကြည့်အောင်မယ်ဒုံမန်အနေနဲ့ကတော့ ultimate လမ်းလွတ်တာတွေ goal ရှိတွေကို Kara ဖြီနေပြီ goal ရှိတွေဖြီနေပြီဒါပေမဲ့အများကြီးတော့ဖြီခွင့်တော့မရလိုက်ဘူး Aurora အကုန်လုံးပြေးပြီးတော့ဆင်းလာတယ် Democai bottom lane မှာရှိနေတဲ့အချိန် Brusco ခြုံထဲကိုပြေးဖမ်းတယ် Democai ကတော့သူစားလို့ပြီးသွားပြီဆိုတော့လေအသာလေးပဲပြန်ပြီးတော့ fallback ကြော်ပါပဲဒါဒီချိန်မှာ King က level 7 Democai level 7ဖြစ်တဲ့နှစ်ယောက်စလုံးကတော့ဒါအခြေအနေညီမျှစွာနဲ့ပဲဆက်လက်ပြီးတော့သွားနေပါတယ် second data ထွက်တော့မယ် second data ထွက်ပါတော့မယ်ဟုတ်ပါပြီ okay ဟုတ်တယ် subscriber only ပဲမှန်းလို့ရအောင်လုပ်လိုက်တာပါ Okay, second data also goes to Fnatic Onic ဒီနောက်မှာ Democai ကျသွားပြီး Rini J ပါထက်ကြတယ် Hey ချိန်နေရတော့ Aurora ဘက်ကိုဖင်တချမ်းစောင်းနေပြီအဲ့တော့လည်းဘာမှမတက်နိုင်တော့ဘူးAurora အရန်ကိုအသေးပြောက်များနေခဲ့ပါတယ်4မိနစ်မှာတော်တော်ကြာထားတယ်ဒုံမန်ကတော့ lane switch လိုက်ပြီးတော့အပေါ်လမ်းကိုရောက်နေတဲ့အချိန်မှာ Kara အပေါ်ကိုပြေးတက်လာမင်းကအောက်လမ်းဆိုရင်ငါလည်းအောက်လမ်းမင်းအပေါ်ဆိုငါလည်းအပေါ်ဟလာမစ်လိန်ဒုံမန်ပြေးပြီးထိတ်ဖို့ကြိုးစားတယ် King ကလည်း super face ခုနေမှာဂိုးရှိကွာယုံမကောက်ဘူးမစ်လိန် first tower ကြီးကသွေးကတော်တော်ကိုင်းနေခဲ့ပြီ Fnatic Onic လှုပ်ချထားပြီးတော့ Brusco ထပ်ပြီးတော့ဖမ်းတယ် Democai ထက်ကြတယ်3ကတိတိကိုမှောက်ထားတာပဲဖြစ်ပါတယ်ဒါကတော့တကယ်အချိန်ကြီးမကောင်းတော့ဘူး Aurora တကယ်အချိန်ကြီးမကောင်းတော့ Fnatic Onic ကဘလို့ရောင်လဲကဲ Kara ရဲ့ဒါတာဝါကိုပုတ်ကင်းလေးစတင်နေပါပြီ Milane Fast Tower ပွဲချိန်5မိနစ်မှာ Milane Fast Tower ကြီးပါသွားတယ်စဉ်းစားကြည့်5မိနစ်နော်5မိနစ်နဲ့တာဝါ2တိုင်းပါသွားပြီ No အသာစီးက 5k တော်တော်ကြီးကိုကွာခြားတဲ့အခြေအနေတစ်ခုပဲဖြစ်ပါတယ် Aurora အခုအားလီပိုင်းမှာတော်တော်မှောက်တာတော်တော်များသွားတယ်မောင်လူအေးတာတိုင်ပြောက်နေပါပြီကြောင်ပြောက်တာမဟုတ်တိုင်ပြောက်နေတာ Onic ကတော်တော်ဒီတိုင်းလာဆက်သွားမယ်ဆိုရင်သိရမလား 3C သွားရင်တော့သွားနိုင်လောက်တဲ့ condition ကြီးเนาะအခြေအနေနေထား Aurora အားလီပိုင်းမှာအမားလေးကတကယ်ကိုမှားတယ်လို့တော့ပြောလို့မရတဲ့အနေထားပါဒါပေမဲ့လည်း Onic ကအရန်ကောင်းနေရဆိုတဲ့ဟာတခုတော့မြင်တွေ့လိုက်ရပြီအဲဒီတော့ bottom lane first tower ပါထပ်ပါတယ်6မိနစ်နဲ့ tower 3နိုင်ပါသွားပြီအမြတကယ်ကြီးပဲအဲ့တော့ခုနေမှာဆိုရင်တော့ဒါမလိန်နာနေပြီးတော့ထပ်ပြီးဝဲလာ water shot တော့ထပ်ဖမ်းမှာ Rini J တန်းပြီးတော့ပျောက်ပါတယ်တဲ့နော်ဒီနောက်မှာဆိုရင်တော့ဒီ Doman LD လမ်းပစ်ထားတယ်ဆိုပေမဲ့လည်းဝင်မသွားရဲဘူး diversion ဟိုဘက်ခြုံဒီဘက်ခြုံဒီမိုကိုက်ကိုချက်ရိုက်ပြန်ပြီးအဲ့ပေါ်မှာထပ်ပါတော့မယ် parcel လိုက်ပွဲပါဟေးလိုက်ပွဲထိတ်ဆုံးမှာမှားခဲ့ super fans ကလွှဲရင်လေအမှန်တိုင်းပြောရင် super fans ကထိတ်ဆုံးမှာနည်းနည်းလေးသွားပြီးစမန်တက်ပြီးတော့မသိသွားခဲ့ဘူးဆိုရင်ဒီချိန်မှာ Aurora ဥမကွဲသေးဘူးသိလားဒီချိန်မှာ Aurora ဥမကွဲသေးဘူးခါကဲလောကွက်တွေကလည်းအရန်ကိုကြမ်းထော်နေခဲ့တယ်ရွေးက ultimate ကိုအဖွဲစနိုက်ပါတစ်ချက်မိတာရောင်ကိုင်းသွားတာပဲမောင်လူအေးကတော့နာကျင်နေပါပြီ game 1 Aurora နိုင်ဖို့ပြောင်းလင်းချက်ကတော့ 10% အောက်ကိုရောက်နေပြီ10% အောင်ယူရောက်နေပါတယ်အဲဒီတော့အခုနေမှာနောက်ထပ်နောက်က9မိနစ်မှာ 8.6 တဲ့လွန်တာပေါ့ဖြည်းဖြည်းလောက်ပါဟိုဘက်မှာ Aurora ပြဲကွဲနေပြီလာရီ diversion ကိုယူပြီးတော့အောက်လမ်းကိုပြန်ပြီးပြေးစင်းနဲ့ surprise ပြန်ပြီးတော့တိုက်တာအောင်မြင်နိုင်မလား Adwood ကရှေ့ကိုတိုးပြီးတော့ Kerosene တိုးသွားခဲ့တယ်ဆိုပေမဲ့လည်း Adwood ပဲပြန်ပြီးတော့အကြ Rini J ပါထပ်ပြီးတော့ down jab ခဲတာKara တော့ထပ်ပြီးတော့လုံးပြနေပြီအဲ့မှာdiversion တစ်ပေါက်ကိုဟိုဘက်ပြေးလိုက်ဒီဘက်ပြေးလိုက်နေဟေးဒီနှစ်သိန်းကတော့ဟေးမရတော့ပါဘူးလို့ alright မမီတော့ဘူးလို့9မိနစ်မှာတန်းကိန်းနေတို့ဘလို့မီမလဲကင်းကောင် record တောက်လျှောက်ပြရင်းနဲ့ mid lane ရဲ့ mega tower စောစီစီပဲကျိုးလို့သွားခဲ့ပြီဒီနောက်မှာဆိုရင်တော့ပြင်တစ်ဖက်မှာထွက်လာပြီAurora ဘက်ကလည်းခုထွက်လို့ရတယ်ဘာဖြစ်လို့လဲဆိုတော့အားဒီပဲအစောပိုင်း minute ပဲရှိနေလေဒါပေမဲ့လည်းခုနေမှာ jungle resource တွေပါထပ်ပြီးတော့အကျိတ်ခံရတယ် bottom lane second tower ထပ်ပြီးတော့ပါပြီဒီတို့ Onic ကဘလို့ကြီးစောနေရလဲကြောက်စရာကောင်းလိုက်တာတကယ်ကြောက်စရာကောင်းလိုက်တာဟေး
bottom lane mega she ဒါတော့ပါသွားခဲ့ပါပြီအဲ့တော့ Aurora ဒါကိုသူတို့ဘယ်လောက်ထိကြာထိန်းနိုင်မလဲဆိုတော့တော်တော်လေးတော့မသေးကြလောက်ခုနေမှာဟန်ချက်အရန်ပြတ်သွားပြီဟန်ချက်အရန်ပြတ်သွားပြီ10မိနစ်ပဲရှိသေးရဲ့ကွာနောက်က 11k တယ်ဒါစံချိန်တင်တယ်လို့တော့ပြောလို့ရတယ်နော်မြေကြီးခဲ့တဲ့ပွဲတွေမှာတောက်လျှောက်ထဲမှာအရန်ကိုစံချိန်တင်တယ် 10k က15နဲ့1နဲ့တာဝါဒီ10မိနစ်မှာနေတာဝါမဲဂါမစ်လိန်ပွင့်သွားပြီတကယ်ဟိုMythic Grandmaster လောက်နဲ့သွားဆော့နေတာတော့သွားကြတယ်။ဒါပေမဲ့ Aurora လုံးဝလှုပ်လို့မရတော့တာပါ။တော်တော်ဆိုးနေတာ။10မိနစ်နဲ့36စက္ကန့်တော့ဒါစံချိန်ကိုတော့မချိုးနိုင်ဘူး။စံချိန်ကိုတော့မချိုးနိုင်။ဒါပေမဲ့ Now အပြက်ကတကယ်ကိုစံချိန် Now ကွာချချက် goal အကွာဆုံးလို့ပြောလို့ရတယ် first law တော့ထွက်လာပြီဒီ first law ကို Aurora လာဖို့လားစဉ်းစားနေတယ်မလာလို့မရဘူးခုနက diversion တစ်ပေါက်နဲ့ပြန်ပြီး cancel ဟဲ့လုံးကြည့်အောင်ပါတယ်အဲ့ဒါလည်းသိတယ် Bruce ကိုကြားရဲတော့ပြေးဝင်သွားပြီး Renny J penalty ဆုံးခင်းတာလွဲချော်သွားပြီးအဲ့နောက်မှာ advertise ဆုံးကနေအကြဒုံမန်မှာထပ်ပြီးတော့မှောက် Renny J လည်းပါသွားပြီး Carol တော့ပြန်ပြီးတော့ရခဲ့တယ်ဆိုပေမဲ့လည်း Super Fins က Milling ကနေတက်သွားခဲ့ပြီးတော့ team wipe out ပါဖြစ်သွားတယ်ဟေးနော်မထူးတော့ဘူးဆိုပြီးတော့ဘာနဖူးနဲ့တခါရဲပေါက်တူးကိုထုထလိုက်တယ်လို့ပဲ Super Fins Milling ဘာကြီးလဲအဲ့စကျူပါအလုံးခံလိုက်သေးတယ်ငါမပိုင်အောင်ဒီပွဲကပြီးပါတယ်ကွာလေပွဲချိန်9မိနစ်34စက္ကန့် game number 1 Fnatic Onic အနိုင်ရရှိလို့သွားခဲ့ပါတယ်ဘာကြီးလဲជី Onic ပါဟဲ့နော်မလေးជីပါជី Onic ပါနော်တော်ဆိုးနေတကယ်ကိုတော်တော်ဆိုးဝါးရဲ့မင်းတို့ကမဟုတ်တော့ဘူးအဲ့ဒါလေးရှူးအောင်ပေါက်ချင်သွားပြီ Philippines season 14 and Fnatic Onic Philippines playing their first game in all of the playoffs like they've been playing from the very start. You know when a team comes up into a playoffs after taking the first day off, you kind of expect them to have some jitters, right? Kind of just need to get the rust off the hands. Or warm up, but Fnatic Onic beating their own records, making Aurora look like they weren't the team that they were last night. What does this say about Fnatic? What now the people who are online saying there's still the playoffs? It's a very different beast. I'll tell you what a different beast is. Brusco on that Gatot Gacha. 2-0-16. He's the guy who just keeps on diving, keeps on jumping in, just refuses to go down. 90% of the games, fights he was there, and he was happy to take it. And again, in a relatively quick manner. I didn't even know towers could break that fast. I lost track. Honestly, at about the 6-7 minute mark, I was just about to come up with my thesis statement of how Fnatic Onic are outplaying, outclassing, outmaneuvering, and outgunning Aurora. Mainly it's because of their range. The diversity in their engagements and the kind of damage profile that they have, it's just the perfect mix that Aurora can answer back. Rockart, you know why the MVP is Gatot? Yeah. Why the MVP is Brusco? He's the perfect example of how you cannot pick a fight against Fnatic Onic. I mean, I guess he does embody that, right? If you pick a fight with me, you better make sure you can finish it because you can't run away. Exactly. Up close, I'll taunt you, and I will out-sustain you. Far away, I can stun like 3 of your friends, and then still fight. So you always got to keep me on my toes, or else you're gonna lose out. And in fairness to Aurora, multiple times, wow, what a catch, by the way. 9:15 is the moment where my jaw dropped and my new pair of pants came Did you see that play? The answer to the diversion stolen away by Aurora? Dude, they were playing man-to-man. How do you man-to-man defense in a play wherein you're the defender? Yeah, I mean, it's just straight to the base. You go, I guess. You skip so many steps. It's like they're attached by the umbilical cord. That's right. I mean, it was not a perfect game by him. You know, there were some slip-ups here and there. They died a couple times. Brusco it was MVP a sacrifice necessary to kind of speed it up and make sure there was no room for Aurora to actually fight back. Smart trades. Right? I would trade some kills just to make sure I could end the game right now. Something like that.
Looking at the item builds here, Aurora, they couldn't build much, all right? Look at Demon Knight forced to rush that Blood Wings on his way to a Feathered Heaven, nothing. Looking at Renegade, couldn't even build a full item. Edward, again, being who he is, doesn't really like the Thunderbelt. Built his War Axe first, so that Straight means up. he's soft. And again, this is also the reason why I don't really like Trizzle on drone is, you know, that. I mean, Tigreal, you can go all game long without an item, you can still make a big impact. That's right. Trizzle kind of has to stay there for a few seconds. And the You fact know? that Body of Smith now scales, meaning if you end the game fast enough, that means Body Smith would have capped at 20%, 25%. That's right. And you can't really maximize it. That's baby damage reduction. That's true. And you're standing there, and it's so hard. Oh, No minute. matter how skilled you are, by the way, no matter how good at you are at moving, at playing, Yeah, at I casting know, skills, Jen. if Go you're there, as come on. squishy as hell, you might as well just pick another one. And that is the dilemma that မ Aurora မှန်ရရင် has ပတ်ပတ်ဆက် on ဆက် their မြင်မ hands ကောင်း right ရိုက်တယ်ဆိုတာဒါမျိုးတဲ့အေးဆိုပတ်ပတ်ဆက်ဆက်လောက်တာ now. နော် Roll, roll. ပတ်ပတ်ဆက်ဆက်ကို Asterisk on maybe ပတ် that ပတ်ဆက်ဆက်ကိုလောက်တာ Good try, Renegade. NT. But big picture, it doesn't come together as good as ဟာ how Fnatic Onic လက်စွမ်းပြရဲ့အထဲမှာဟိုတော့မပါဘူး I mean, this is the line. Iraq တော့မပါဘူးမပူနဲ့ Iraq တော့မပါဘူး With relative ease, it can do Iraq it က in every lane, လက်စွမ်းက and you'll ငြိမ်လဲမ probably ငြိမ် get လိုက် like ပဲ 6 out of 10 times. And That's conservative numbers. that's conservative, right? I mean, initially, before they start playing, For sure. I think they already had like a coach 60% brand နဲ့ Iraq မကောင်းတာဖြစ်ကြောင်းကိုအလုံးနဲ့သက်သေပြ But yeah, they did go into snowball mode as well, so that's like double 3-1 damage, အောင်ဖြစ်ပါမ double လားတဲ့ double the amount of pressure you could put out on. 3-1 တောင်မဖြစ်တော့လောက်ဘူးလို့ထင်တယ်3-0တော့မလားမသိဘူး Actually speed up. Like they could have won still at 12, 13. ကိုရီးယားတော့ But the Fnatic fact Onic that ကို Fnatic champion won ဖြစ်မယ်လို့ဒါဖြစ်တာမြင်ကျင်တဲ့ထဲမှာပါ That တယ် means he means business. That means they're all on the same page. That we're going to push our advantage as hard as we could to snowball out of control. And I'm sure that was just an additional check off the list, but they broke their own records. The fastest game in the season. 9:32. And again, I didn't believe it could happen in the playoffs, bro. Come on, that's like just they're just trying to outdo Dun, themselves. dun. And again, if you're trying to improve yourself, that's the best thing to do. You just try to be a better version of who you were yesterday. And first, they did some magic, I guess, during the downtime, 10-day downtime. Some ဒီ Onic စီက magic. စောစောနားတာပေါ့တဲ့အေးဆို Pretty much around theရိုရာရဲ့ comment point ရှာတတ်တာကိုကြည့်ရမယ်အဲ့ဒါလွယ်တော့မလွယ်ဘူး That's the word. That's the မလွယ် word. တော့မလွယ် I ဘူး believe you. This leaves us now to ask the question, what could have Aurora done different? Because their draft was fine. Their play was clean up until it was out of their control. Something tells Alam, me why is it Midnight on might here? have the answer. အီချိုတော်ရဲ့က Onic ကဘာမလို့လဲ3-1တောင်မဖြစ်အောင်နဲ့ Or what happened? အီချိုကဒီအီချိုတို့ကဒီ season မှာတော်တော်လေး Fastest game ever, and here's how it went. Magandang buhay, my name is Andy Nara, and welcome to the analyst Heads up. stand kung saan အီချိုတို့ကဒီ season မှာလက်အရန်ကျနေတဲ့အထဲမှာပါတယ်လက်အရန်ကိုကျနေတာ playoff နဲ့ရတော့ရသလောက်လောက်တယ်ဆိုပေမဲ့အဲ့လောက်ထိဘာမှတိတ်ပြီးတော့ဘယ်လိုပြောမလဲအားရစရာမမြင်ခဲ့ရဘူးအင်္ဂလိပ်ကစတာရဘာမော့စ်ကစီပတ်ကိုဘယ်လိုအတန်ထွက်တယ်ထင်လဲမသိဘူးလေဘယ်လိုအတန်ထွက်လဲပြောခဏလေးနောက်ပြီးမှအတန်ကြားလို့ earlier on into the match. 5 minutes in, they had 1k gold per minute, and then when the time came, they had 12k gold against their opponent. The entire lineup of Fnatic Onic Philippines moved so fast to the point that Aurora MLBB wasn't able to respond properly because they have the ultimate coming from the Louis, the lockdown coming from the Edith, the Gato Pacha, the damage output coming from the Filipino Savage. And if we are gonna look at the item progression, specifically coming from Kelra, he had the audacity to be able to build the Blade of Despair, mostly because of the fact that he was able to farm earlier on into the match. It didn't come to a point wherein Kelra was suffocated in his lane because we saw how Aurora MLBB wasn't able to respond, as I've said earlier, and the tempo and the momentum of the entire matchup was dictated entirely by a Fnatic Onic Philippines. And as we see here,
we've been able to see just how the super family sticks to their guns. Nakita natin kung paano nila pinatunayan na super family sila all throughout the match because they stick together and they were able to do what they do best. It seems as if the regular season curse isn't true in the case of Fnatic Onic Philippines because they were able to execute their entire lineup properly, and that is how they were able to set the new record. But now, we'll head on over back to our time. Thanks, chop. for adding a little bit more detail into the breakdown of game number 1. Andy mentioned farm. It's because of the aforementioned Lily Fnatic Onic performance that And not just farm jungle, okay? Every single lane's farm. And again, it just kind of boils down to resource management at this point. You can afford to throw King Kong. At the same time, juggling his duties as clearing your own camps. It was just efficient. It was so efficient. And that's the only way that you can reach this 9 934 is the final number. It is manually. Producers 934. And as well, a quick update. Tricks for Kelra, and then 5-1 for Team. I mean, we don't count the stats here. Again, this is asterisk excluding the stats from this match, but it just shows you their mastery. And again, if you're talking about mastery, who else? ခုတော့ကျွန်မ page မှာသိရမလား admin 3ယောက်ဖြစ်သွားပါပြီ admin 3ယောက်ဖြစ်သွားပါပြီ Facebook မှာ2ယောက် YouTube မှာ1ယောက်နောက်ကြိုက်ဒါနဲ့မသိလို့အဲ့ဟွာကိုလေ If you're putting in the bubble, it's hard to argue against Kelra's Beatrix, who admin ထည့်လို့ရတာ turning it into a shotgun most of the time. And again, didn't build a Sky Piercer, didn't even bother with the Sky Piercer. They knew they would get this very quickly. He didn't need to save up. မြန်မာနိုင်ငံ English casting ပေးရဲ့အပေါ်ဘယ်လိုမြင်လဲ The rest of the team knew the game was ending soon, and that's how ကောင်း we ပါ end လေ up now at game ကောင်းပါလေ 2, 1, and 0. Again, the တကယ်ပြောတို့တွေကကြိုတင်ပြင်ဆင်ချိန်ရှိခဲ့တယ်ဒါပေမဲ့လည်း motivation မရှိတော့အကြောင်းမလုပ်ဖြစ်ခဲ့ဘူးအဲ့ဒါလည်းနှမျောပါဒါပေမဲ့လည်းတစ်ချိန်မှာအဲ့လိုဖြစ်ချင်တဲ့ဆန္ဒလေးကဖြစ်ဖို့အတွက်အကောင့်ထဲပေါ်ဖို့အတွက်အခွင့်အလမ်းပေါ်လာလိမ့်မယ်လို့လည်းယုံတယ်ဖြစ်နိုင်ရင်နောက်တစ်ချိန်ကြရင် just say don't bother banning နည်းနည်းတော့ကြာပါဘောနော် English casting နဲ့ English အဲ့လို final ထိုင်တဲ့အပိုင်းကိုသွားနိုင်မယ်သွားဖို့ကြိုးစားနိုင်မယ်လို့ကိုယုံတဲ့ထဲမှာပါတယ်ဒါပေမဲ့အချိန်ကကိုရီအတွက်အချိန်ကအလောက်ကြံပါမလားအဲ့တော့သိ queue size ကမလို့လို့တော့ထင်တာပဲ allow Demon Kite to at least have တက်တော့မရဘူးလေ admin ပေးလို့ရတယ် that's the မရရင်အကောင့်ပေးထားရမှာပေါ့ you can't really efficiently I said that ban out you first should phase try this against day King လော Kong. လောဆယ်တော့ YouTube အတွက် post တွေတင်ဖို့ဖြည့်ရှင်းဖို့တော့သိရမလားဒင်းအလိုင်းယူတောင်းပေးလိုက်ပြီ something tells me အိမ်မှာဘယ်နှယောက်လဲအိမ်မှာ3ယောက် did show its face in the bands earlier. Yep. နားပြင်းညမှာငါလိုအမ live စာထိုင်ကြည့်နေလို့များတာ It's both Romer's number 1 pick. ကျမ live မှာပဲနေနော်တောင်းမယ်တောင်းဆိုရဒိုး live မှာပဲနေပါ Things of beauty. Don't bother. Facebook မှာကြည့်နေတဲ့သူတွေက But you know what, for me, YouTube လေးကိုYouTube channel လေးကိုလည်း subscribe မလုပ်ရသေးတဲ့လူတွေရှင်သွားလုပ်ပေးပါအောင်လို့တောင်းဆိုချင်ပါတယ်ရှင် ဆိုရပဲတိုင်းပွဲတိုင်းပေးကြိုင်မှာ brand လို့ပြောတယ် not the Tigreal. Yeah, how they မနေ့က Icho ကစုယူခဏရပြီးရှုံးတာနော် Meta so bad for heroes like Minotaur. Telegram admin ကမူရှူတယ် Yes, they did. I'm, Yeah. at this point, I'm still trying to forget what happened there in game 4. This is for you. I think so. ပြဿနာပါလဲဆိုတော့တဲပြောရရင်ကွာဒီ English casting တွေကို try ခဲ့ခြင်းနဲ့ဆိုပေမဲ့ပြဿနာကအရင်လိုမျိုးအရင်တော့ဆိုရင်တော့ဒီ construction site မှာအလုပ်လုပ်ခဲ့တာsite architect ပေါ့နော် site architect တွေနဲ့အလုပ်လုပ်ခဲ့ရဆိုတော့အဲ့ဒီမှာအများစုက foreigner တွေကြီးပဲ Thailand ရှိမယ် Australian ရှိမယ်အဲ့လို half လောက်က foreigner တွေအဲ့တော့သူတို့နဲ့ communication တွေပြောတဲ့ဟာတွေပြီးရင်နောက်တစ်ခုကရန်ဖြစ်တာအစကျွန်မအဲ့လိုမျိုးရန်ဖြစ်နိုင်ခဲ့တယ်ခွာသိလားဒါပေမဲ့အဲ့ဒီ live ကနေပြီးတော့နားလိုက်ပြီးတော့ freelance ဖြစ်သွားပြီးနောက်ပိုင်းမှာဒီ local ထဲမှာပဲကျတော့တောက်လျှောက်ကြီးက English speaking ကလည်းအလေးချင်းမရှိရင်ကိုနဲ့တူတောက်လျှောက်ပြောနေမယ်လို့မရှိဘူးဆိုရင်အဲ့ဒါက
တော်လေးဘယ်လိုပြောမလဲ fluency မဖြစ်တော့ဘူးချောချောမွမွမပြောနိုင်တော့ဘူးမြန်မာလိုပဲတခုပဲသွားနေရတယ်ပေါ့နော်အဲ့တော့အဲ့ chance တခုဘယ်လိုပြန်ဖန်တီးမလဲဆိုတာလေတစ်ချက်တော့စူးစမ်းကြည့်ရမယ်မလုပ်ထားပြီးမယ်ဟုတ်ကျေးဇူးပါတို့မဟုတ်ပဲကျေးဇူးပါဇေစာအော်ဇေစာ link လို့အတတ်ထွက်မှာလားမြန်မာပွဲတွေမှာ cast ဘူးလား cast ပေးရလေဒီလိုအချိန်မျိုးရဖို့ဘယ်လိုဖြတ်ကျော်ခဲ့ရလဲပြောပေးအောင်နဲ့ဒီလိုအချိန်မျိုးရဖို့ဘယ်လိုဖြတ်ကျော်ခဲ့ရလဲအဲ့လိုပဲကိုလုံးစရာရှိအောင်ပဲဒီဇိုင်းမတ်လေးဆက်ပြီးတော့လုပ်သွားပါတယ်ဒါနဲ့ပတ်သက်ပြီးတော့ဒီဟာလေးကိုပိုကောင်းသွားအောင်လို့ဘယ်လိုမျိုးလုပ်မလဲဆိုတဲ့ဟာလေးပဲအဲ့ဒါလေးတော့စဉ်းစားဖို့လိုတာပေါ့ဒီတိုင်းပဲ comfort zone ထဲမှာနေလို့တော့ပဲဖြစ်မလဲဟုတ်တယ် subscriber လောက်လိုက် Facebook နေလာကျေးဇူးပါYouTube မှာဒါ live ကိုမြင်နေရပြီးတော့ man လို့မရတဲ့လူတွေရှိမယ်အဲ့ဒါ subscribe မနှိပ်ထားတဲ့လူတွေကတော့ man လို့မရပါဘူး subscriber only ပြောင်းထားပါတယ်ရှင်ဘာလို့လဲဆိုတော့ငါ channel subscriber လေးပိုတိုးလာခြင်းလို့ပါ well I'm here for you you can practice with me every single day mama like 2 hours a day after a man you will be strong okay I will try when maybe after this match and around end of this match I can practice with you go say thank you so much for having me and I really appreciate to take your time မှန်လိုက်ပြောလိုက်တာမှန်လိုက်မသိဘူးအမမဟုတ်ဘူးပါဇေယလင်းအော်ဇေယလင်းရဲ့အကောင့်နာမည်ကလည်းစမ်းချေလိုက်တာဟဲ့ Facebook ကနေလာတာကိုကြီးတဲ့အရင်ကလောက်ထားဂျင်မီအကောင့်ပိတ်သွားလို့ဟုတ်ဟိုဘက်ဒီဘက်ပြေးနေပါလေကိုတီတော့ကြောင်းအစင်းမြင်ပါပြီတဲ့ဟုတ်ပါမန်းလို့မရဘူးတဲ့မနောက်ပါနဲ့ practice လုပ်ချင်ကျွန်တော်လည်းအားရတော့အေးငါတို့3ယောက်တက်ယောက်တနားရီလောက်စုပြီးတော့တောက်တင်းတုတ်ကြတာပေါ့အင်္ဂလိပ်လိုလေအင်္ဂလိပ်လိုတောက်တင်းတုတ်ကြတော့လေဘာလို့အတင်းလဲတုတ်ရအင်္ဂလိပ်စာ speaking လဲတိုးတက်မိုက်တယ်နော် win-win situation အရင်အကျိုးထူးတယ်ဘာလို့လဲNo worry, I would love to help you being a strong caster with English title and also we can start with the addendum. I was looking for the title for addendum. Not so English loga English speaking trying it up blue ဒါပေမဲ့ပြဿနာအရင်တော့ကလေ live stream မှာ English လို casting practice လုပ်ကြည့်ဖို့အတွက်စူးစမ်းခဲ့ဘူးလေဒါပေမဲ့ပြဿနာကဘာလဲဆိုတော့အများစုကမြန်မာလိုပဲပြောပါနားမလည်လို့ပါဘာကြီးပြောမှမသိလို့ပါဆိုတော့ခါကျတော့ကျမလည်းအဲ့မှာသိရမလားအပိုင်းတစ်စက်သိမ်းသွားတယ်ရှင်တရုတ်လို cast ပေးပါတရုတ်လိုတော့ကျမမတော်မသိရသေးဘူးအမှန်တိုင်းပြောရရင်တော့ live မှာလေသိလားခံယူထားတဲ့အချိန်မှာနောက်ကြရဲဆိုတဲ့အရာမရှိဘူးလို့တော့condition မူတည်ပြီးတော့မရှိရတော့မဟုတ်ဘူးเนาะလို့ဖို့အတွက်ဖြစ်နိုင်ခြေနဲ့ possibility နဲ့ချိန်ပြီးတော့ကိုဒါကိုရမရဆိုတဲ့ဟာကို try ဖို့အတွက်ကြိုးစားစဉ်းစားထားရတော့အများကြီးရောရှိရယ်ကိုကလက်ရှိဒီနေ့ဒီချိန်မှာဒီတနေရာရှိနေရဆိုပေမဲ့လည်းကြာလိုက် boring ဖြစ်တတ်တာလူတွေရဲ့သဘာဝပဲဟာလား10စုနှစ်တခုတော့မဟုတ်ဘူးကွာ9နှစ်လောက်ဘလောက်ပဲ passion ရှိရပြော streamer အလုပ်ကိုတရားကိုနေတိုင်းတရားကြီးပဲတောက်လျှောက်လုပ်လာတဲ့အခါမှာတော်တော်လေးညင်းငွေရဲ့အထဲမှာပါတယ်အဲ့တော့အဲ့ဒါကိုဘယ်လိုမျိုးပြန်ဖြီဖို့ကြိုးစားလဲဆိုတော့ကိုအသက်အဆန်းနေနဲ့ကိုပြန်ပြီးတော့ challenge ခေါ်ပြီးတော့ဒါကိုကြိုးစားကြည့်ဖို့စဉ်းစားရပါတယ်အခုလောလောဆယ်တော့အခုဒီနှစ်ပိုင်းဒီ2နှစ်မှာကျွန်မ progress တိုးတက်မှုဘာမှမရှိပါဘူးရှင်ဘာအသက်ဆန်းမှမလုပ်ဖြစ်ဘူးဒါပေမဲ့တိုးတက်တာဆိုလို့ဒီ fitness နဲ့ပတ်သက်တဲ့အပြင်အပိုင်းပေါ့နော်ဒါကို body နဲ့ပတ်သက်တဲ့အပြင်ပိုင်းအဲ့ဒီဟာလေးတိုးတက်လာတာပဲရှိတယ်အဲ့ဒါကိုလည်းတခြားစဉ်းစားထားတဲ့အရာလေးလည်းဆက်ပြီးရှိပါသေးကို challenge ခေါ်ကြည့်တာ live မှာနေရတာပြင်းစရာမကောင်းလို့တော့ထင်တယ်နားမလဲထွက်တော့မယ်စိတ်သက်ပဲဟိ
Not English go advanced TP Mandarin Chinese go try no ngale language တွေကိုလဲလေ3-4ခုလောက်ပြောတတ်ချင်တဲ့အထဲမှာတော့ပါတယ်ပြောလို့အဲ့ရလေးလဲ try ချင်တယ်ပြီးရင်ခုချိန်ထိကတော့ live go တွေကအဲ့လို guitar တီးသင်မယ်ဆိုပြီးစဉ်းစားထားတဲ့အရာတော့မဖြစ်လာသေးဘူး viewer တွေကိုဗျံပတာတွေပြောတတ်လားအော် viewer တွေအကြောင်းဗျံပတာတွေပြောတတ်လား viewer တွေလည်းကျမအကြောင်းဗျံပတာတွေပြောတတ်လာတဲ့အထဲမှာပါပါတယ်เนาะအခုပွဲကြည့်ဖို့လိုက်ရှာတော့ရှိသေးထွက်သွားပြီလားထွက်သွားပြီသွားတော့မယ်ရောက်ပြီ Okay Aurora first pick စုယူပဲပြန်ပြီးယူထားတယ်စုယူ kit ဖြစ်ပါတယ် English ကရန်ပြောတယ်ကျွန်တော်အတင်းလောက်ယူသူဖြစ်နေတယ်အတင်းညွ English ပြီးသားအောင်ပြောချင်တယ်အဲ့ဒါမှားနေတာ just let it go start with freestyle however we can talk English very well don't forget to you have Bami sense so yeah I admit that အဲ့ဒါလည်းလက်ခံတယ်သူတို့လိုမျိုးလေးတန်းအတင်းကြီးပေါအောင်ပြောစရာမလိုဘူးကိုအဓိကကဘာလဲဆိုတော့ကိုပြောလိုက်တဲ့ဟာကိုတစ်ဖက်လူကနားလည်ဖို့အဓိကလို့ထင်တယ်အဲ့တော့ဒီဟာကိုဘယ်လိုမျိုးကိုရဲ့ essence နဲ့ရှင်းအောင်လို့နားလည်လွယ်အောင်လို့ဘယ်လိုမျိုးပြောမလဲဆိုတဲ့ဟာလေးကိုစူးစမ်းကြည့်ချင်ပါတယ် Japan entry ပြီးသွားလို့ Korea နဲ့ Thai တင်တော့မလို့မြန်မာဘာလို့တက်လာဒီရက်ပိုင်း screen ကြည့်ရတာအခုပွဲကတ်တာလေခုဒီလပိုင်းမှာတအားများရယ်လေအဲ့ဒါညရိုးတွေကြိုက်လာလို့ညရိုးတွေကြိုက်လာတော့အဲ့ဒါမျက်မှန်တက်လိုက်နည်းနည်းလေးတက်တာရယ်လို့ခံစားရတယ်လို့လေးရှိလို့အဲ့ဒါမျက်မှန်ပြန်တက်ထား maybe upper intermediate live မှာနေလို့တယ်မလား live မှာနေမပျော်ဘူးဆိုပြီးတော့ဖြစ်တဲ့လူတွေကဘာလုပ်သင့်လဲဆိုတော့ကို challenge အနေနဲ့အသစ်တော့အရာတွေကိုတင်ပြီးတော့ try ကြည့်တင်ပါတယ်အဲ့ဂျားထဲမှာလည်း online class ကနေပြီးတော့ဒါသိရမလား talk kind language ကိုသင်ဖို့အတွက်စူးစမ်းကြည့်ခဲ့ဘူးတယ်ဒါပေမဲ့အဲ့ဒါကိုပြီးအောင်မလုပ်နိုင်ခဲ့တဲ့အတွက်လည်းကိုဘယ်လိုပြောရမလဲဒါ minus ပေးထားတဲ့အထက်မှာပါပါတယ် casting ကို try နေတာပေါ့ယူထားတဲ့မိန်းမအင်္ဂလိပ်လိုပြောအရန်တော့သားထွက်တာအတင်းလုံးယူနေလို့ခံစားရတယ်ကျွန်တော်ပြောနေတော့မရအောင်တိုက်မှာတွေးလို့ကတော့အရင်ဆုံးပြေးတိုက်မှာပြေးမတိုက်နေချင်းမုံဝဲကြွေးပဲဒါနဲ့ကိုစိတ်မကောင်းစရာလေးတစ်ခုပြောပြအောင်ပဲအရင် star မပိတ်ခင်တော့ star တွေပေးပြီးတော့ support တွေပေးခဲ့တဲ့ဟာတွေအခုနေမှာpayout test ရဲ့ restriction တွေထိထားတာ ਨੇ အဲ့ဒီ around $360လောက်ထုတ်လို့မရတော့ပါဘူးရှင်တော်တော်လေးတော့စိတ်မကောင်းဖြစ်ရတဲ့ထဲမှာပါတယ်ကျွန်တော်တို့ချိန်ကားနဲ့ပေးခဲ့နောက်ဆုံးတော့ဖုန်းကြီးဝတ်ပြီးတပားကြောင်း2နှစ်နေခဲ့ကြပဲရောက်နေပြီတဲ့အဲ့တော့အဓိကပဲလေနော် progress တိုးတက်မှုရှိရင်ပြီးရပဲကဲအခုလာမယ့် December မရောက်ခင်မှာဒီဇင်ဘာမတိုင်ခင်မှာတစ်နှစ်လုံးမှာငါဒီတစ်နှစ်ဒါအတွက်ဘာတွေတိုးတက်မှုရှိလဲဆိုတဲ့ဟာကိုပြန်စဉ်းစားကြည့်လိုက်ရင်အနည်းဆုံး2ချက်3ချက်လောက်တော့ပြောနိုင်အောင်တော့စူးစမ်းအောင်မယ် Let's try ကဲ Terizala ဟိုကကြတော့ artwork ကို Terizala ပေးထားတယ်ပြီးတော့နောက်သူတို့ယူထားတာက Kamala roaming ဖြစ်ပါတယ် Kamala roaming တစ်ဖက်မှာကတော့11နဲ့အောက်မလေးဟဲ11နဲ့ Okay ဒါကတော့ကတော့ကချ Brusco ပဲဖြစ်မယ်လို့ထင်ပါတယ်ဘာစရနေရပါတယ်ဒီတိုင်းပဲဘယ်လိုပြောမလဲအများကြီး support ပေးခဲ့လူတွေကိုအားနာလို့ကိုအသုံးမကျလို့ဒီဟာကို service ကိုတည်တည်ချာချာလေးအပ်ပြီးတော့ပွင့်အောင်လို့မလုပ်နိုင်တာဆိုပြီးတော့သူများတွေလို့ line ကြောင်ပါလားတဲ့ဘယ်လို line ကြောင်တာလဲ line ကြောင်နေဆိုရဟာဘာကိုပြောရလဲတစ်သက်လုံးလူကဒီတစ်ခုလေးလုပ်တယ်ဟေးဆိုရင်ဒီတစ်ခုကိုတစ်သက်လုံးနေဒါကိုပဲလုပ်ရမယ်လို့သတ်မှတ်ချက်မှမရှိတာ Let's try ဟုတ်တယ်Hey, Asi. Hi. How are you? By the way, congratulations for state Myanmar qualifier. I really thank you for
I really happy for your team and you also. You say pakaya in English language တဲ့pakaya ဆိုတာက pakaya ကိုအင်္ဂလိပ်လိုဘယ်လိုပြောလဲတဲ့ trust တော့မဟုတ်တာသိကြတယ် Okay ခုနေ့မှာဆိုရင်တော့ Aurora versus Fnatic Onic Yesterday. Oh sorry my bad sorry နော်ဒီဘက်ကခုန English casting ကိုဖွင့်ထားလိုက်ပြီဒီဘက်မှာဂိမ်းတန်နဲ့တကွာရပါမယ် slot ဆိုတော့မလောက်ပါနဲ့ love you Okay Aurora အနေနဲ့ကအခုလောလောဆယ်တော့ game 2မှာလဲသူတို့က Terizala တော်တော်ကြိုက်ပုံတော့ရတယ် game 1လဲ Terizala game 2လဲ Terizala ပြန်ပြီးတော့ထည့်ထားတယ်ပေါ့နော်ကဲနေရိုမီကိုဆော်လို့မရဘူးဆိုရင် ESP ကိုသွားဟာဆိုပြီးတော့ Edward Terizala ဖြစ်တဲ့အတွက်ဒါတော့ပို့ပြီးတော့မိုက်မယ်လို့တော့ထင်တာပဲပေါ့နော်ထင်တာပဲတစ်ဖက်မှာလဲ Brusco ခုနကတော့ game 1မှာလဲ Brusco ရဲ့ကတော့ကစားတော်တော်ကြီးအလုံးလုံးသွားနိုင်တဲ့အထဲမှာလဲပါတယ် game 2မှာလဲဒါဘယ်လိုမျိုးထပ်လုပ်ပြအောင်မလဲဆိုတဲ့အချိန်မှာ Brusco ချီကျူးလိုက်ရင်ပြေးပြီးတော့ fast blood ဖြစ်တော့မလားဒါမဲ့လဲရနေတော့မယ် Rini J ကိုတော့ပြန်ပြီးတော့ fast blood ရယူသွားသေးတယ်ဒီမိုခိုက်ကျွန်တော်ပြေးနေရပြီရှင်းမှာ Rini J မရှိတော့တဲ့အချိန်တွေမှာသူလည်းပြေးရတာပဲ mid lane super face ရိုး pressure လိုက်ပြီးတော့ပေးတယ် Dominic Carroll အနေနဲ့ကတော့တိတ်တော့မကွာလာပါဘူး Okay တော့ကဲ Onic ကတော့စစအဖွင့်ချင်မှာတကယ်ကိုမထင်ထားတဲ့အကွက်ပုံမှန်အားဖြင့်ဆို तू လောက်ခံရပြီအခုကတော့ तू ကပြန်ခါကတော့ဟိုးဒီဘက်က Aurora ရဲ့ jungle ဘက်ကိုသိရမလား2မိနစ်လောက်မှသွားပြီးတော့မရောက်ဘူးလို့ဆိုပြီးတော့သွားလဲပြီးတော့ပြန်လာတယ်အပေါ်လမ်းကိုပြန်ပြီးတော့တက်သွားတယ် Bruce ကတော့တတဲ့လိတ်ကြိုက်တာကို तू ခံနေပါတယ်လိတ်တီးကြိုက်တာကိုခံနေရယ် Okay ဒါကျွန်တော်သိလုံးကတော့သူတို့ရဲ့ jungle တွေဒီ battle လာဝင်တာတော့ထိုင်ပြီးတော့စောင့်နေတော့မယ်ဒါကတော့ first starter ပဲရှိပါသေးတယ် Fnatic Onic အနေနဲ့ခုနေမှာတော့သူတို့အများကြီးတော့အသာစီးရှိနေတဲ့အနေထားတော့မဟုတ်ဘူး Aurora ကလည်းခုနလို game 1တော့လို့အဖြစ်မျိုးသူတို့လုံးဝထပ်ပြီးတော့အဖြစ်မခံဖို့အတွက်ကိုသတိကြီးထားပြီးတော့စောင့်နေရတာတွေ့ရမယ် Brusco ရသလောက်ပြေးသွေးပြေးပြီးတော့ short တစ်ဖက်မှာတော့ Onward Shutter Rini J ဒါဆိုတော့မိထားတဲ့ကတ်ကနေလည်း Primo Form ပြောင်းလိုက်ပြီး Demo Guide ကြတဲ့ကိုရယူသွားအပြီးမှာဆိုတော့ပြင် Brusco ကတော့ super face manipulation ကြားထဲမှာပဲအသာလေးပဲဖြတ်ပြီးတော့ပြန်လာခဲ့ပါတယ်ဆိုတော့ခုနေမှာဆိုတော့ Aurora အနေနဲ့ Tinky လုံးဝမရထားသေးဘူးသို့ပေမဲ့တာတချိန်တော့ပိုင်ဆိုင်ထားတယ်အဲ့ဒီအတွက်ကို Network Gap ကတော့ခုနေမှာ480လောက်ပဲရှိနေတော့မယ်ဒါနှစ်သိန်းလုံးကတော့ညီမျှတဲ့အနေထားမှာပဲဆက်လက်ပြီးတော့သွားနေခဲ့ပါတယ် game မရသေးဘူးရော game မရသေးဘူး Okay ဆိုတော့ကဲနောက်ထပ်ပြီးတော့ trade to do ရလို့တော့မရှိထားသေးပါဘူးနည်းနည်းလေးတော့ဘယ်လိုပြောမလဲ game 1 ထက်ဆိုင်တော့အချိန်ကတန်ပိုလေးနည်းနည်းကျသွားတယ်လို့တော့ခံစားမိရဲ့အထင်မှာတော့ပါတယ်ပွဲချိန်3မိနစ်ဒီနောက်မှာ0-2နဲ့ Onic ကနေပဲ 10k အသာစီးနဲ့ရရှိထားတော့မယ် no မတာတဲ့အတွက်ဥဆောင်နေရလို့တော့မပြောချင်ဘူးနော်တာမပဲဥဆောင်နေလို့ဒါသုံးလို့ရမလို့ထင်တယ်ဗောနော်ဒီပွဲတော့နည်းနည်းလေးတော့ slow bowling ပုံစံမျိုးမြန်သွားမလားဆိုတာလေးကတော့တစ်ချက်တော့ကြည့်နေတယ်အဲဒီတော့ mid lane ချိန်နေ super fast နဲ့ Bruce ကိုပြန်ပြီးတော့တွဲထားတယ် King ကောင်ကတော့သူ့ buff ကိုသူပြန်စားအောင်မယ် target ထွက်ဖို့အတွက်က second 40ဒီချိန်မှာတော့ Aurora ကတော့အပေါ်ပြေးပြီးတော့တက်လာပြီခက်ကတော့ NDA အငွေးသက်တွေကိုတကယ်ကိုသိတာနော်တကယ်ကိုသိတာအဲ့တာဝါအောက်မှာဆက်ပြီးတော့နေဦးမနေဘူးနေစရာဘာစောက်ကြောင်းမှမရှိဘူးဆိုပြီးတော့မစ်လိန်ကိုအသာလေးဆင်းလာတယ် Rini J နဲ့တွေ့တယ်တစ်ဖက်မှာတော့ရွေးကတော့ရရင်ရသလိုတော့သူကတော့ spare ကိုထိုင်ပြီးတော့ပုတ်နေအောင်ပဲပေါ့နော်ကဲတက်ထွက်ဖို့အတွက် second 20ဖြစ်ပါတယ် Bruce ကိုမဟုတ်ရလားအေးကွယ်တကယ်ကိုကောင်းနေတာပါတကယ်ကိုကောင်းနေရပါ तू ကပဲ first blood ယူထားတယ်ပြီးရင်ဒါဒီရထားတဲ့ chain case နှစ်ကောင်စလုံးမှာ Brusco ရဲ့လက်ရနဲ့ကင်းတာတော့မရှိသေးဘူး second target ထွက်ပြီဟဲ့ second target ထွက်ပြီးဒီချိန်မှာဆိုတော့ king ကောင်စီကိုပြေးပြီးတော့ဒါ take up ကိုစူးစမ်းရဲ Rini J ခုနေမှာဆိုတော့သွေးကတော့တဝက်လောက်တော့ဖြစ်နေဒါပေမဲ့ Kamala ဖြစ်တဲ့အတွက်ပြဿနာတော့တိတ်တော့မရှိသေးဘူး Advo ကတော့ရှေ့ဆုံးကနေပြီးတော့ပဲ target ကိုထိုင်ပုတ်ထားပါတယ် Brusco ဘက်လိုင်းကနေဝင်လာချင်တာအချိန်ကြီးစောင့်ဆိုင်နေတယ်ကောက်ကတော့တစ်ဖက်မှာသွေးရတော့တဝက်လောက်တော့ဖြစ်နေနားတော့နားတယ်နော်ထိုင်မျိုးပုတ်တာကိုခံနေရတယ်
ဆိုတော့ Brusco ဗတဲ့စပြီးဖွင့်လိုက်ပြီးတာတဲကတော့ Fnatic Onic ပဲရရှိသွားအပြီးမှာဆိုတော့ Renny J ကို Brusco နောက်ကနေလိုက်ပြီးထုနေ Super Face manipulation နဲ့ပြန်ပြီးထိပေးထားတယ် UA နောက်ကို King ကောင်လိုက်သွားပြီး Fresher တွေရိုက်ပြတ်တော့မပြတ်သေးဘူးဆိုပေမဲ့လည်း Tower Diving ထိုးလာတဲ့ Dan ကိုတော့ UA ကိုယ်တိုင်လည်းမခံစားလိုက်နိုင်ဘူးအဲ့ဒီတော့Aurora အနေနဲ့ဒီတစ်ခေါက်တော့နည်းနည်းတော့ပို့ပြီးတော့နစ်နာသွားခဲ့ပြီပဲဖြစ်ပါတယ် Chain Gate တစ်ကောင်လည်းပေးလိုက်ရတယ် Turtle လည်းပေးလိုက်ရတယ် Fnatic Onic ခုချိန်မှာတော့ Noah ကတော့စပြီးတော့ကွာလာပြီး 1.3k အသာစီးနဲ့ 0.3 လုံးဝပေးမကွဲဘူးဦးဆောင်လို့ထားပါတယ်အောက်လမ်းမှာတော့ Kara ဒါတော့မှ Kara မပါလာသေးဘူး Kara နဲ့ Doman wait a minute Harry versus 11အဲ့ဒီ11ဘယ်လောက်ထိအလုံးလုံးနိုင်မလဲတော့ Kara 11အစွမ်းလေးတွေပြန်ပြီးတော့စောင့်ကြည့်ရမှာပေါ့နော် Brusco မဟုတ်ရဲ့လားတဲ့အေး Brusco မဟုတ်ရဲ့လားဟုတ်တော့လဲဟုတ်ပါတယ်သူက Indo line အချိုးတစ်မျိုးဖိလစ်ပင်းပြန်သွားရင်အချိုးတစ်မျိုးပေါ့နော် Aurora ပွဲချိန်6မိနစ်ဥမကွဲသေးဘူး Tower ရရှိထားမှု0တစ်ဖက်မှာလည်း Onic ကလည်း Tower လုံးဝဒီပွဲကလေတိတိတတာမြင်ရတာတခုကလေ Tower pushing လုံးဝမသွားဘူးเนาะ slow ball သွားနေတာ snowball သွားနေတာဆိုတော့ဒီဘက်မှာခပ်ဝင်လာပြီး Brusco လမ်းပြခုံပြီးတော့ UA ကိုပြေးပြီးတော့ဖမ်းနိုင်မောင်လူအေးတန်းပြီးတော့အကြ mid lane first tower ပါသွားတယ်မလုံရင်လည်းမလုံဘူးလုံရင်လည်းတဆောင်းမယ်မောင်လူအေးကတော့အခုနေမှာ0-2-0ဖြစ်နေပါတယ်တဲ့0-2-0နှစ်ခါတိတိကိုကြာထားတယ်ဒမွန်ခိုင်းနဲ့ဒုံမန်ကကြံနေတော့မဲဆိုပေမဲ့လည်းဗရက်ဆိုင်တဲ့အခါကျရင်ဒီဘက်မှာ Onic ဘက်ကပို့ပြီးတော့အသာစီးတွေကပိုများတယ် pressure ပိုပေးနိုင်တဲ့အထဲမှာတော့ပါတယ်တိုက်စစ်ကတော့တော်တော်လေးကြမ်းတယ်နော်ဟုတ်တယ်ဦးကြောက်ဘာလို့ Bruce ကမုန်းလာလဲနဲ့သူ့ကို by 1 get 1လုပ်လိုက်လို့နေမှာပေါ့ top lane King က top lane first tower ပြန်လဲရိုက်ချိုးထားရင်းနဲ့ဒီနောက်မှာဆိုရင်တော့ပြင် Renny J ကတော့ King ရဲ့ footage တွေတော့မြင်နေရတယ်အဲ့ဘက်ချုံမှာ Renny J ရှိနေရဆိုတဲ့အရာကိုတော့ Fnatic Onic သိတော့မသိသေးဘူးဒါပေမဲ့လည်းခါကတော့မြင်သွားပြီBrusco မှာ ultimate ရှိလားဆိုရှိတယ် Aurora Guardian ရှိပါတယ် Edward Gold Fresher ပေးပိုင်းနဲ့ King ကသွေးရတော့ပြစ်သွားပြီ King အနေနဲ့ဒီတာတဲကိုသူယူလို့မရတော့ Renny J နောက်ကနေပြီးအိုင်းနဲ့ပြေးလိုက်သွားမှာဆိုရင်တော့ပြေးနောက်ဆုံး last starter ကတော့ Aurora ပြန်လဲပြီးတော့ရရှိလို့ထားပါတယ်အဲဒီတော့ကဲOnic ကတော့ Noah ကတော့သူတို့ပို့ပြီးတော့တာနေတော့မယ် 2.2k Noah အသာစီးကိုဆက်လက်ပြီးတော့ရယူထားအောင်မယ် Doman ကတော့အောက်လမ်းမှာ record ခေါ်ဖို့စဉ်းစားနေရတယ် Kara ကိုမြင်လို့သူကပြေးပြီးတော့ပိုင်းနေ Tanshaw Mr. Tanshaw ဆိုတာဒါပဲဒီလောက်နဲ့ပြီးမလားနောက်မှာ Super Face လိုက်လာနေပြီဒီတစ်ချက်မှာဆိုရင်တော့ဝါဥတော့ကွဲသွားပါပြီဥတော့ကွဲသွားရဆိုမဲ့ goal line နှစ်ကောင် trade လိုက်ရတဲ့အခြေအနေကသူမတာကွန်ပျူတာလောက်ပဲသွားထားတယ် Renny J Castle Black Super Face ကိုပြေးပြီးတော့ဖမ်းတယ်ဒါမဲ့လေခါကပြန်ပြီးတော့ Archer ကပြန်ပြီးခွဲတာအပေးပြီးမှ Renny J တော့ flicker တုံးလိုက်ရပြီ manipulation ပေါ်မှာဗဒက်ဆိုင်ကပျော်ရဲ့လားပေါ့နော် Brusco တော့အသာလေးပဲEddie ခုံပြီးတော့ပဲပြန်ပြီးတော့လစ်ထွက်သွားခဲ့ပါတယ် Outland Tower ကိုလိုချင်နေခဲ့တာဆိုပေမဲ့လည်းဗဒက်ပြေးဆိုင်လိုက်တဲ့တပေါက်ကြောင့် Fnatic Onic ပြန်လဲပြီးတော့ forward ထားရတယ်ဆိုတော့ Noah ကတော့ 2k ကနေပြီးတော့ 1.6 အစွန်းလောက်ထိကိုပြန်ပြီးပြောရေးဆိုရင်မှပြန်တက်သွားပြန်ပြီNoah တွေကငါတို့ကြည့်ရလူတွေကို play နေတယ်လို့ပဲခုဆိုရင်တော့ပြင်ပွဲချိန်တော့10မိနစ်9မိနစ်လောက်ကိုချင်းကပ်လာခဲ့ပြီးတော့ fast forward ထွက်ဖို့ကိုပဲဆက်လက်ပြီးတော့စောင့်မျှော်အောင်မှာဖြစ်ပါတယ်ဟုတ်တယ်အဲ့ဒီကတော့လေတကောင်ဖဲရင်ပါတင်တာပေါ့နော်ဖဲခုံလိုက်ပြီးတော့တကောင်လောက်ကတော့ပါတင်တာပေါ့ရွေးကခုနလိုမျိုး mage က flicker မရှိနေတဲ့အခြေအနေမျိုးတွေကြာရင်တော်တော်လေးတော့စိုးရတဲ့ထဲမှာပေါက်ပါတယ်ဂျန်ကန်ကောင်ဂျမခိုင်ဒီပွဲမှာလည်းသူပြန်ပြီးတော့ရုံထားတာလေးတော့မြင်နေရတယ်ဂျမခိုင်လုံးဝမသိထားသေးဘူး top lane first tower ဒုံမန်ပြန်လဲပြီးတော့ရိုက်ချိုးထားရင်းနဲ့ Fnatic Onic အနေနဲ့ကတော့ခုဒီမှာ tower 3နိုင်တဲ့တိုင်းတိတ်တော့ဘယ်လိုပြောမလဲ Kara အော်လမ်းမှာ free fire ပေးထားတယ် Kara ပြန်သိပြီလို့တော့ထင်တယ်နော် Kara ပြန်သိပြီဒါပေမဲ့လည်း1-1ဖြစ်တဲ့အတွက်သူရဲ့ဒီ mobility အားတော့ကောင်းပြီသားပဲခက်ကလည်းရှေ့မှာသူကသွားပြီးတော့ vision ထောက်ထားတာဖြစ်တဲ့အတွက်အကုန်လုံးမြင်နေရတယ်ကဲအားလုံးပဲစောင့်မျှော်နေကြရ first slot ထွက်လာပါပြီ Fnatic Onic Noah ကတော့ 2k လောက်မှာပဲလဲနေတော့မယ်ဒါပေမဲ့လည်းဒီအသာစီးနဲ့သွားနိုင်မလား 5 battle ကိုတော့9မိနစ်မှာစပြီးတော့မြင်တွေ့ရတဲ့ Edward ကိုအရင်ဆုံးပြေးပြီးတော့သွေးလျှော့တယ် 2 man knock up ပေးထားပြီးတော့ပဲအသာရလေးပဲအမှန်တမ်းပြောတော့သွေးပြေးလျှော့ရုံပဲဗတဲ့တကယ်ဆိုင်တာမဟုတ်သေးဘူးတကယ်မဆိုင်သေးဘူးရရင်ရသလိုလေးပုတ်လိုက်သွေးပြေးပြီးတော့ရှော့လိုက်ခဏနေအောင်ထိန်းနိုင်ပြီးတော့မှလုံးဝ
တကွတ်ဆိုပြီးအပိုင်ဆိုပြီးပြေးပြီးထိုးပလိုက်တာအပေါ်လမ်းမှာခင်းကောင်သွားပြီးလိန်ရှင်းနေတဲ့အချိန်မှာဒီဘက်မှာ Aurora ဗတ်တယ်ကိုပြေးဖွင့်ဖို့တော့ကြိုးစားတယ်ဒါပေမဲ့လေဒီဘက်မှာ Super Fence ရဲ့ Poking Damage တွေကလည်းနာတာဖြစ်တဲ့အတွက်အရင်ရှစ်တိုးလို့တော့မရဘူး Kara Lock ကိုထိုင်ပြီးတော့ဒါပုတ်နေတယ်တစ်ဖက်မှာကင်းကောင်ဒီမွန်ကိုက်ရဲ့ back ကိုသွားနိုင်ဖို့ကြိုးစားတာမရလိုက်ဘူးဆိုတော့လေပြဿနာတော့မရှိတော့ဘူး Lossy တော့ပြန်တက်လာ Lossy ကိုပြန်တက်လာမလို့နဲ့အဲ့မှာပတ်ပြီးတော့ fan နေတာပတ် fan နေတာကျွန်တော်ကြာနေပြီ2မိနစ်လောက်ရှိရင်အပေါ်လန်းတာပေါ်မှာသွားချိုးမလားမသိဘူးဂျန်ဂယ်ရေတော့ရသလောက်ဝင်ထားတယ်လော့နားမှာ Aurora အဲ့လိုမျိုး9ယောက်ကြီးထိုင်ပြီးတော့နေနေရဆိုအချိန်ကတော့အတော်လေးကုန်တဲ့ထဲမှာပါတယ် Kara ရောသူတို့က vision မှာပြထားတယ်ပေါ့နော်အဲ့တော့ဒီမုန်ကိုက်ကပြန်လာတဲ့အချိန်မှာ level max ဖြစ်သွားပြီsorry ဒုံ king ကောင်ပြန်လာတဲ့အချိန်မှာ max ဖြစ်သွားပြီဒီမုန်ကိုက်ကကြောက် level 14မှာပဲကြံရှိနေ Bruce ကိုပြေးပြီးဖန်တာ Edward ကိုမိထားတဲ့ penalty zone ကြီးနဲ့ပြန်ပြီးပြေးနေရပြီနော် Kara လိုက်အောင်မလေးကောင်းလိုက်တဲ့အဘာတော့ Guardian GG Bruce ကိုဒီမုန်ကိုက်ရှိသမျှအကုန်သုံးပြီးတော့ blade တွေပါခုံပြီးတော့ပြန်ပြေးနေခဲ့ရပါတယ်အဲ့တော့ဒီနေရာမှာဆိုရင်တော့ပြင် first lock ကတော့ပြပြတသားနဲ့ပဲ Fnatic Onic လက်ထဲကိုပဲရောက်ရှိလို့သွားခဲ့ပါပြီဆိုးတယ်ဟေးနော်Fnatic Onic က Aurora ရဲ့ဒါ Renny J ကို Tiger ရမပေးဘူးဆိုရင်သူတို့အတွက်ပို့ပြီးတော့ comfort ဖြစ်တယ်ဆိုတဲ့အရာကိုတွေ့ရှိသွားခဲ့တာဒါတဲ့ပြောရရင်ကွာ liquid echo ထွက်သွားတာကအဲ့ဒီ liquid echo ထွက်သွားတာကRenny J ရဲ့ Tiger ရဲ့အကြောင်းလဲအများစုပါလိမ့်မယ်တကယ်ကောင်းတဲ့ကတော့ကချာကြီးပါကွာမBruce ကိုအဲ့တော့ Aurora ဘယ်လိုလုံးဝဆိုင်လို့မရဘူး bottom lane ကနေပြီးတော့ lock ဝင်လာပြီတစ်ဖက်မှာဆိုရင် no အချိန်တွေကအရင်မကွာ 4K ကပြန်လိုက်လို့ရနိုင်စရာတော့ရှိရဆိုပေမဲ့ Aurora အနေနဲ့အခုနေမှာ Fnatic Onic ရဲ့စိတ်သက်ပိုင်းဆိုင်ရာကိုသူတို့ကြော်လို့မရဘူးဖြစ်နေရ bottom lane ဝင်လာပြီဒါပေမဲ့ထပ်ဝင်လာပြီ3 man အဘာတော့ Guardian ဂျာရုပ်ပြေးပြီးဝင်သွားတယ်ဒါပေမဲ့သူ့မှာပြန်ထွက်စရာလမ်းတော့မရှိတော့ဘူးဒါ Mega ချိုးလို့ရအောင်ဖက်တီးပေးခဲ့တာဆိုပေမဲ့လေ timing အညမှာအနေငယ်လွဲချော်မှုဖြစ်သွားခဲ့ပြီးတော့ Bruce ကိုပြေးတယ်လို့ပဲဖြစ်သွားခဲ့ပါတယ် over the fight high ground defense super face ခုနေမှာ manipulation မရသေးရလားမသိဘူးခုနကအဲ့နားမှာ manipulation ဖြတ်ပြီးတော့ခင်းလိုက်မယ်ဆိုရင်ရတယ်သိလားအခုကတော့မမီတော့ဘူး Kara လည်းပြန်ပြီးတော့ fall back ရပြီဖြစ်ပါတယ်ဆိုတော့အခုနေမှာဒါပေမဲ့လည်းအရင်နစ်နာလားဆိုတော့မနစ်နာရဲ့အထဲမှာတော့ပါတယ်ပေါ့နော် total team network ကအခု 4.8 4.9 1k လောက်ထိထပ်ပြီးတော့တက်လာတယ်ခုနကတော့ low ရပြီးတော့တက်လာတော့ 4k ပဲရှိရဲ့အခု 5k ကျော်သွားပြီအဲ့တော့1500လောက်တော့ advantages တွေတော့အများကြီးရခဲ့ပါတယ်အဲ့ဒီတော့ခုနေမှာ team k အသာစီးနဲ့ Fnatic Onic ကနေပြီးဆက်လက်ပြီးဦးဆောင်နေသေးပဲ Aurora တော့ blacklist လက်ထွက်မှုလားမသိဘူးသူတို့ကြည့်လိုက်9ယောက်အတွဲလိုက်လေးပဲသွားမယ် Onic ကတော့ခုနကလိုမျိုး split position ပိုင်းရော pressure ပေးတဲ့အပိုင်းကတော့တော်တော်လေးမိုက်တာတော့တွေ့ရမယ်9ယောက်စလုံးကောင်းနေတာကဲခုဆိုရင်တော့နောက်ထပ် lot ထွက်ဖို့အတွက်ကစက္ကန့်50 Kara တော့ farming ကိုလုံးဝအပြေးဝယူထားအောက်လက်မှာတာဝါကျိုးသွားပြီခင်းကောင်သွားပြီးတော့ဘတ်တော့ရိုက်ချသွားတာအဲ့တာဝါကလည်းဘယ်လိုပြောမလဲ Bruce ကိုရဲ့ထင်ကြီးတကောင်နဲ့ညီညပါတယ်သူ့ရဲ့ under လေးကိုအပြုတ်ခံပြီးတော့အဲ့တာဝါကိုသွေးလျှော့ခွင့်ရအောင်လို့ဖန်တီးသွားတာဆိုတော့လေချိုးပေးရမှာပေါ့နော် one lane mega Aurora စတင်ပြီးတော့ပေးထားရတယ် team network ကတော့ 6k ထိကိုဆက်လက်ပြီးတော့မြင့်တက်လို့လာတယ် king ကောင်ကတော့အခုနေမှာသူ jungle buff တွေပါပြန်ပြီးတော့စားနေအောင်ပဲ lot ထုတ်ဖို့အတွက်ကစက္ကန့်20ဖြစ်တယ်အဲ့ဒီ lot တော့ကိုပြင်ဆင်စရာရှိရလေးတော့ Fnatic Onic ပြင်ဆင်နေရတော့တွေ့ရပါမယ် Aurora ကတော့အခုနေမှာတော်တော်လေးအကြက်ရိုက်နေပြီဘာလို့မှမသိတော့9ယောက်တွဲလိုက်နဲ့เนาะ Edward ကြီးကထိတ်ဆုံးရသွားတယ်မောင်ယူရေးကနောက်ကနေလိုက်တယ်ကဲဘယ်သွားမလဲကိုလူရေးRenny J နဲ့ဂျမိုခိုင်ရှေကိုကောင်းတိုးလာတဲ့အချိန်မှာတစ်ဖက်မှာ Fnatic Onic lock တက်နေတယ် lock ကိုခဏပြန်ချထားတယ်ဟုတ်ကဲ့ပါဒါပေမဲ့ top lane ရဲ့ mega တွေကိုဝင်နေတဲ့ crit တွေကိုတော့မျက်စောင်းလေးနဲ့မြင်နေရတယ်ပေါ့နော် Renny J ရှေသုံးတက်သွားပြီး Castle Black 2 man Kara ကိုသွားပြီးထိမ့်ဖို့စူးစမ်းရမှာအောင်မြင်ထားတဲ့ Bruce ကိုထပ်ပြီးတော့ခုံပြီးတော့ပဲလွတ်မြောက်မလား Domain တစ်ချက်မှာတော့သေသွားခဲ့ရဆိုပေမဲ့ Bruce ကိုနဲ့ Domain လဲတာတော့ Bruce ကပြုံးကြီးလဲသွားလောက်တယ် Card ကိုတော့ဒီမှာ Edward လိုက်ပြီးတော့ထုနေခဲ့
ရဲ့ flicker နဲ့ပါထပ်ထူတာဗျာအဲ့တော့ team ကတိတ်သွားတာ2 for 2 trade ဆိုပေမဲ့လည်းရွေးကောင်တော့ထိန်းလို့မရလိုက်ဘူးထပ်ပြီးတော့ပါသွားရင် king ကောင်အဲ့မှာ battle မှာ king ကောင်မပါဘူးတဲ့လားသရုံးပြေးရိုက်ဖို့ကြိုးစားတာ nice try အဲ့တော့ carol မှာတက်လာပြီညမှာဆိုတော့ edward ကိုဒါ eddie ဖောက်ဖို့အတွက်လေပေါ်မြောက်သွားပြီညံလိုက်တာဟေးညံလိုက်တာဒါပေမဲ့လည်း edward ကမသေးသွားဘူးဆိုတော့တော်သေးရဲ့ aura တော်သေးရဲ့လို့ပြောလို့ရတယ်လုံးဝ1 last hit ကလေးမှာကြံခဲ့တာ loss ကိုပြန်ပြီးချီတက်သွားပြီ Fnatic Onic ဒါလုံနေခဲ့တဲ့ lot တွေကိုအကုန်လုံးချထားခဲ့ရပါတော့ခောက်ကတော့ပြန်ပြီးတော့မထွက်လာသေးဘူးဆိုမဲ့အခုနေမှာပြန်ထွက်လာပြီရွေးတော့ကြာအောင်မယ်မောင်ယူရေးကတော့ကြာအောင်မယ်ဒါပေမဲ့လည်း lot ကိုဆက်ပြီးတော့မတက်သေးပါဘူး Kara Rini J ကိုတော့ပြန်ပြီးတော့ဒါ hunter ထားသေးရဲ့ Aurora အာယုန်နေများနေပြီအောက်လမ်းမှာ mega တလိန်းပေးထားတယ် top lane mega ကြီးရတယ်သွေးပြောင်းနေရတယ်အဲ့ဂျားထဲမှာနည်းနည်းတော့တိုင်းတော့ပတ်နေ king ကောင်ကတော့လုံးဝ vision အပြောက်ပဲတောက်လျှောက်ဖျောက်ထားတယ်super face နဲ့ Kara ကတော့နည်းနည်းလေးတွဲနေရလေးတော့တွေ့ရမယ်ပေါ့နော် okay Bruce ကိုပြေးပြီးဖမ်းတယ် Thomas ကိုဦးတည်ပြီးသွားတယ် Kara Demon Kite ကို cross ကိုဖွင့်ဖို့တော့စူးစမ်းနေရဟုတ်ကဲ့ပါ Demon Kite ထိတ်ဆုံးကနေကြလို့သွားခဲ့ပါပြီ Lock ကလည်း Fnatic Onic ပဲရရှိသွားခဲ့ပုံပဲရွေးပါတက်ပြီးတော့ကြတယ် Kara delicate mid lane mega ကျိုးသွားပြီlock က aura ရပါဒါပေမဲ့ဒါအကုန်လုံး team wipe out မှောက်သွားပြီဆိုမှတော့ဘာမှဆက်လုပ်လို့မရတော့ဘူး all lane mega မင်းလိန်အောင်တက်လာတဲ့ minion တဝက်ကိုထပ်ပြီးတော့စောင့်တိုင်းနေရင်းနဲ့ပဲအဲ့ဒါနဲ့အားနေမိုးချိုးတွေချစ်ချရင်းနဲ့ခုလောလောဆယ်မှာဆိုတော့ 2-0 ဆိုရရလက်နဲ့ဦးဆောင်နေပါတယ် 2-0 ရဆိုရရလက်လေးနဲ့ဦးဆောင်နေပါတယ်A refined version of what we even saw in the regular season if you could get better than that for panel. Leo, Rockhart, take it away. And in a flash of light, 3-0 မဲ့တင်ပါတယ်3-0မဲ့တင်ပါတယ် wipes out Aurora. ဟဲ့အဲ့ဆိုရီရပြီနော် Point. Hey wait a minute Aurora ရှုံးသွားရင်ရီရပြီဘာရီရလဲသိလား Aurora ရှုံးသွားရင်မနှက်ဖြန်မှာတွေ့မှာ Aurora နဲ့ Blacklist နဲ့ပြန်တွေ့မှာဗျာ Aurora နဲ့ Blacklist နဲ့ပြန်တွေ့မှာအဲ့မှာရီရပါပြီเนาะ Blacklist ကို playoff ပါလာအောင်လို့ထွန်းလို့လာမယ်ဖန်တီးပေးခဲ့တာ Aurora လေဟုတ်လားအဲ့တော့နှစ်ကောင်လုံးကလိုအောင်မှပြန်တွေ့ကြတော့မယ်အဲ့လိုသာဖြစ်သွားမယ်ဆိုရင် Getting better and better. I don't know how they do it. It's just mind-boggling for me right now. Dear Lord, is that a back-to-back Yeah. MVP performance? I mean, it's not Brusco. 0-16, but over and over again, he threw his body at Aurora, died a couple of times, but still bought so much space for his whole team. That's right. I mean, he threw his body up on front, but a lot of more bodies hit the floor. And I think at that point, you kind of have to wonder, is that a reason why? Is this the reason why earlier in the few matches that we saw as well, Gatotkacha did get a lot of attention in these games? And like we mentioned in the first game analysis, man, this is also a reason, an embodiment, right? Gatotkacha is like the embodiment of FNOP overall. That's right. First phase of minimum pick. He was picked second for game 1, but this time around it was this and Edith, and it was so worth it. And look at that. Multiple times in this game, Yue could barely make it out of the range of Nolan, and King Kong just gave him the business. I almost forgot that King Kong was a fragile Nolan. Because of how strong the impact is of Brusco's presence, King Kong can just like walk in, and then there's very rarely anything left there to threaten him, and it's just, he's a glass cannon. The Nolan is a glass cannon. But Right. with Brusco's tough body Oh my goodness. and just his CC, look at that, the smile on King Kong is like, yeah, thanks. Yes, sirree. And that was also like a big display of the mechanics of Kelra, preempting the knockup of Eternal Guard. Small stuff like that just really add up over time. This is interesting. Is that a pull yourself together on Kelra's 1-1? Yeah, that I feel like that's the cooldown. For your battle spell. Yeah, it's a battle spell. Is it still called pull yourself together? I'll have to double check. All right, but no, that makes sense though. It's CDR. Yeah, so it's that CDR you get for it sure. off of your Inspire. Huh.
All right. What about So, that? Again, a few very specific pickups for Kelra's 1-1. If you want to try a 1-1 in your ranked games, you also picked up the Malefic Gun. So this does indeed, as mentioned by our Yeah. casters, allow for you to trigger crossbow of Tang. Just and add insult to injury, yeah, right? just a good DPS damage from a further range. Given that 1-1 compared to most other marksmen, just MM Mark. in the gold lane level တစ်ခုရောက်နေပြီ compared to them. So this helps. share ပဲ Actually, another additional question to that is, I wonder if the range of your ultimate actually will kind of extend a little bit. Interesting. Yeah, I think it should. So 'Cause you're it's a normal saying- attack. You're saying if they walk out of the original trigger box of the crossbow Tang, Yeah. will it still click given the passive effect of the Malefic Gun? Something for us to check later, right? Go Because to that's the lab for that, but yeah, no. yeah, 100%. Something to food for thought. Great food for thought here as well is making Not bad, Super not bad. Friends' second win on the Eve, I believe. Bro, I mean, the Eve in itself is definitely not the most impactful hero, but if you put it on the hands of like really quality players, it hits different. I can't believe how much it made a difference here as well. Rockhard, it's gravy. It trapped Aurora into a bad situation when they pick fights. Because look, there's a box for the Harith, there's a box for the penalty zone, there's a box for the Feast of Blood, and if you put up a real-world manipulation around it, you neutralize those effects. You literally contain it Yeah. in a box. So there's so much that Aurora are doing within a zone. If Super Friends answers ဒီနေ့ back, ကမတော်လိုက်ရရခမတွေကိုလိုက်ကတော့ရပြီခုတော့မမ်းမာကိုထိုင်ကြည့်နေရတဲ့သူမိုမိုတီလေးတစ်ဖြက်လောက်ပြီးပါဦးနဲ့ harder to execute. And all these စိတ်ထဲမကြနိုင်ငါလည်းလင်မရသေးဘူး free heroes already, we just ဒူရာကွယ်ပြဲနေရောပဲနှစ်ဖူးတွေရောဒူးတွေရောရောင်ကိုင်းနေပြီ that's Hi. like not, it doesn't compute in some terms. But then again, that's F not making things look so simple, right? See, babe, it's so simple for them. It's But- these little decisions and how fast they're able to deploy and adjust on the fly along with each other's communications that make Fnatic Onic the scary team that they are. Yeah, I don't know how they can get better than this, to be honest. It's hard. Maybe our analyst can tell us more. Auntie Nara, what else can they do better in game 2? Family is now at match point. Kaya naman isang magandang buhay. My name is Auntie Nara at nandito tayo ngayon sa ating analyst stand wherein we will break down everything that happened in game number 2 between Fnatic Onic Philippines and Aurora MLBB. We've talked about how proficient Brusco is in terms of using the Kacha. But what matters the most is the fact that F and OP seems to just get whatever the factor is when you have to pick the Come on, Kacha hindi ba ikaw? in your lineup. All throughout the match, they knew Job that yan eh, someone sige, kuya ko pwede ba? to tank and soak up all of the damage out of Nguni West dyan, side technically so nguni that dyan. Kacha will be able to set up using that avatar of the gun. ပြောပဲနဲ့မျက်ရည်တွေကျနေကြ We've seen Super Francis real-world manipulation that, in a way, enclosed the entirety of Aurora MLBB in that zone, making it easier for the Gato Kacha to just cast the Avatar of the Guardian, taunt them, and in a way, that gave them a variety. But here, in terms of the item progression for both of these teams, what's the most interesting thing to me is the fact that Kelra built the Malefic Gun. We were talking about this in the panel with Midnight, and we've seen that the Malefic Gun gives you 25% attack speed. Not only that, it gives you also added, in a way, range in terms of your basic attack. So I think that's one of the few reasons as to why Kelra chose to go with this item specifically. Nabanggit din na ginamit ang Pull Yourself Together, which ensured na you have another 15% cooldown reduction in terms of your battle spells, and that changed everything for the sake of a super family. But of course, that is only game number 2 between them. Let's head on over more. Yeah. Mara Pino. Oh. All right, Yes, everybody, everybody. let's go Fnatic! Go, go Fnatic! Go! One more time! Let's go Fnatic! Go, go Fnatic! Go! Go Onic! At kasama natin dito, eto Max Hito! Marky, kamusta kayo?
Maki! Okay lang? Masaya. Masaya ako. Makiki. Masaya po, masaya. Masaya. Hito, ang tagal ka naming hindi nakita. Hindi, ano lang, nagtatago lang, nagpapahinga lang. Oh, dati CEO levels, may sunglasses. Ngayon, parang di ka na nagsusuklay. Wala kami suklay sa bahay kasi. Wala nang pambili. Bumalik ka kasi dito sa MPL Philippines eh. Yun ang sagot. O, sino nga ba yung sinusuportahan nyo? Ako, isang tao lang eh, si Kelra lang eh. Si Kelra. Hindi, Onic ha, si Kelra lang. Si Kelra lang. Okay. Si Bestie, Marky. Onic po, Onic. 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 Siyempre, dating Hindi, taga-Onic. TNC pa rin yan ha. TNC yata yan. Wala na eh. Next Hindi season, nandito next lang. season, BNC. Oh, next season, next this season. season, Oh, Onic. okay. Sige nga, ano ang mensahe mo since ikaw, dati kang nandun sa Fnatic Onic, anong gusto mong sabihin sa kanila? Yun, good luck sa Onic. Kunin nyo na to. Kunin ka ulit? Hindi, kunin nyo na yung ano. Okay. Kunin nyo na. nila to. Okay. Kunin Hito. nyo na yung kampiyonato. Okay. Kala ko nagpapa-wink-wink, get a clue ka dyan eh. Oh, Hito, anong gusto mo sabihin kay Kelra, yung bestie mo? Kasi si Kelra, gusto ko talaga siya yumaman. Gusto ko siyang mag-successful para kasi yung kayamanan niya, meron din ako. Kaya Kelra, galingan mo, Kelra. Sige, kung nag-champion, anong gusto mong, anong angas mo kay Kelra? Wala, request ko na dyan. Mga Mustang, okay, tsaka so Jose like, Black. Mustang. Tapos pagka may sobra pa siyang extra, Rolex. Rolex. Sino naman pala? Ikaw naman, Marky. Anong gusto mong sabihin kay Kelra? Good luck. Sana makapag-MC sila. Okay. Now, eto. Nandito tayo ngayon. It's 2-0. Ano ba ang prediction natin dito? Match prediction. Wala na, sweep na yan, sweep. Sure na, sweep. Sweep na, sweep. Sure? Sure na sweep? O pag hindi sweep, anong gagawin mo? Wala, hindi na mangyayari yun. Sweep na yan, sure. Anong 100%. consequence? Paano kung makaisa yung Aurora? Wala, di na yung makakisa, sure. Sasayaw daw sure. siya. Sasayaw. Sasayaw kasama mo? Hindi, siya. Kasama ko siya. Oh, sige. Magkasama kayo. Hindi. Oh, Hindi, kahit anong mangyari, wala na. 100%, 1,200. 1,200. 1,200. Okay. Ay, ikaw, prediction. 3-0 na din yan. 3-0? Onic. Oh, Nick, may 3-0. 0 ng dalawa na nga eh. Tatanong lang. Sige. Marky, ikaw naman. 3-0 na lang po. 3-0 3-0. din. Okay. Now, kung manghuhula tayo, sino yung dalawang koponan na feeling nyo makakaabot ng Grand Finals? Sino yon? Oh, siya daw. Ako na, sabi niya. Siyempre, wala na tayong ibang choice dyan, kundi Onic tsaka Bren na yan. Wala. Onic and Bren. Okay. Onic time. Mali kasi yung prediction mo ako, di ba? Omega tsaka Onic. Baka kung sino yung sabihin kong team, baka hindi Oh, prediction! Quick prediction! Sige, Para maiba, Onic tsaka Blacklist. Onic and Blacklist. Oh, Blacklist, ikaw. para Final maiba. prediction. Aurora tsaka Onic. Aurora at saka Onic. Okay, bakit ulit? Tapos magtatapat ulit. Alright, tingnan natin kung sino nga ba mananalo dito sa ating game number 3. So, babatunan natin to sa ating panel. Tulungan niyo ako sabihin niyo pasok. Okay? Ito, tulungan mo ko. Ikutin na to, Max. 1, 2, 3, panel. Pasok! 1, 2, 3, tanaw. Pasok! Indeed, it was a falsetto, Hito. I miss you. 1, 2, 3, Again, tanaw. as well Pasok! as Cap, Etomax, coach of TNC Pro Team, and the Solution, Marky. Solution. From SG. I wish we could have spent more time with them. Yeah. And I think that'll only happen if the series extends. But I think they called it right. This might actually be. It looks like it, by the way. Onic ပဲဖြစ်ဖို့များ No other အာ way မာ around ကီ it. တို့မေးလိုက်တာ Be honest, grand final မှာဘယ်သူ let's နဲ့ try. ဘယ်သူနဲ့တွေ့နိုင်မယ်လို့ထင်လဲဆိုတော့မေးတာကို Onic နဲ့ Aurora နဲ့တွေ့မယ်လို့ထင်တယ်နောက်တစ်ယောက်မာကီက Onic နဲ့ Aurora တွေ့မယ်လို့ထင်တယ်လို့ပြောရတယ်နောက်တစ်ယောက်ကကျတော့ Onic နဲ့ Blacklist နဲ့တွေ့မယ်လို့ထင်ပြောရတယ် Bren ရသေးပေးရမှာလား PL Playground. Check this out. Para samahan kayo dahil alam kong masyado nang mainit ang mga matches natin dyan sa loob. Dito muna tayo sa ating smart booth para mag-gym. Ano kayo meron dito? Hello! Ha? Ano daw meron dito? May libreng skin daw po kasi dito pag bumili po ng Follow mo smart မလွယ် SIM. ပါဘူးရှင် follow မလွယ်ပါဘူး Ang gusto mo makuhang skin? Gusto ko po si kahit si Alice po. Alice or Johnson. Sinisilip mo eh. Okay, it's now time para piliin mo. Sino ba yan?
Chamba po. Ay, Chamba! Yan ba yung gusto mo? Opo, kay Johnson po. Ano, swerte mo naman? Actually, dalawa po yung pipiliin na skin. Ay, dalawa? Opo, dalawa po. Meron din natin nagaganap dito. Hi! Kasama ang ating ambassador, i-assist niya kayo kung paano nga ba to be your own MLBB hero. You just have to post your photo using the hashtag SmartPowersMPLS14. At dito naman sa kabilang side, test your assassin reflex. Ano kailangan nila gawin dito? Ang kailangan lang nila gawin dito is to get the 6 points, to get the skin. All you need to do is purchase a Power All 99 or a prepaid eSIM. So yun, para makasali. Visit Smart Booth now. At ngayon, puntahan naman natin ang ating Index Salon na booth. Kahapon, nakita na natin yung mga face paint, hair dye. Bisitahin natin kung sino nga ba ang sinusuportahan na team na nandito ngayon sa ating booth. Let's go! Ay, parang merong nagaganap na pagkukulay ng buhok. Hi! Hello, madam! Hala, sobrang itim ng buhok niya, pero pinapakulayan niya. Sino ba ang team na yung sinusuportahan? Onic po. Onic! Pero bakit blue? Trip lang. Trip lang. Trip niya lang. Pero Onic ang kanyang sinusuportahan. Yes po. Is this washable? Yes, ma'am. Paano pag hindi? Only at Index Salon, you can experience temporary hair dye. O, kung gusto niyo iba-ibang kulay ng inyong buhok, just visit Index Salon. It's time to flex your fandom here at Index Salon booth. Everything is for free, kaya naman, kita-kits tayo dito sa NPL Playground. Back to you guys. Rockhart, we're missing out. They're missing out. I didn't know that. I need to get my hair colored. It's a lot of fun down at the MPL playground, so go ahead visit. If you come in for game day and you're a little early, Yeah. I might got be conscious there. Might be a good idea to roam around. There's more than just the smart booth, the index booth. There's a whole lot you can do. That's right. And the merch booth is actually there. They didn't show it, but it's right next to the Index Salon booth. And I think, you know what? To be fair, we might have a lot of time since, again, this could finish quite early. Maybe tomorrow, Odin might go ahead and visit the merch booth, show us here on the show. But once again, it's time for you to show us your freshest look. Oh, look! There's a booth for the official supplier of MPL Philippines, and that is Index Salon down at the MPL Playground. Give them a visit. Who is going to be our freshest face here? Is this a King Kong cosplay? Oh, she got that Korean vibe. Oh, yeah. The porcelain doll vibe. Uh-huh. There you go. Oh, look at that Oh, blonde. look at that Is hair. that what they call platinum blonde? I think so. They got the hair flipped down and everything. That's got to be Index work. That's probably Index work. Really, really good. And I think that's the winner. There you go. I mean, they're all winners at the end of the day. But watching these guys play, The handsome and beautiful members of the MPL Philippines community. it's a pleasure just being around them. You know what I mean? They don't need to When they're not pushing down backdrops. when they're not pushing down our You know. our fangs. But it's always so fun. That's also a reason why, guys, you're not too late. It's not too late for you guys to join us here. You see this place is full, right? You saw the crowd shots; they're super full. Surprisingly, there are still some slots. There's like for day 3 and 4. 3 or 4 seats Yeah. for you and your boyfriend. There you go. That's right. So get ready for that. But are you ready for this? These numbers are a little off the charts as well. This is ridiculous. Home team now picks for game 3 again. 1, 3, and 5 for home. Away picks 2 and 4. Fnatic Onic back in driver's seat. They say we're blue, and they have an 82% win rate when they pick their sides, and they are approaching the 90% win. What you're talking about? The 90% on blue. That just means there's a 90% chance that they win a game if they pick blue side. They win. And they go blue side now. 90%. 90% of the almost games. in blue. Sorry, 90% of their games. Dear So, Lord. bro, I don't know who else can do that in MPL history. Maybe another team in Indonesia. SRG is close to that. SRG is number. close as well. But yeah, But to do it in the Philippines, ah, to do it here, bro, it's different. It's different, right?
So we're going into game number 3 with some pretty low expectations. I'll be honest, right? I voted Aurora. I predicted Aurora, but it's pretty slim, bro. The chances You of them. voted Aurora? I voted Aurora in my posted Here prediction. in this upper bracket match. In this upper bracket match. All right, let's see. It's you and Ingan who are now biting their nails. Him for more obvious reasons. Yeah. The first volley of bans from Fnatic Onic, the Matilda, the Jushin, and the Phobius. MTB for Aurora, taking out the Louis, the Fanny, and the Chip. So still open the Gatot. I would say Gatot now. Oh no, Suyo first. That's a Suyo first. I was actually half expecting that to happen, Right, but Gatot Gatot is first, great. right? Yeah, Gatot is great. Steal it, steal the Gatot, take it away from Bruce. No, they're not. They don't care what it. Why is Aurora doing this? They're doing their own thing. All right, they get Renegade his signature show and Demon Kite Sling. That, if I'm not mistaken, should be the #1 pick for Demon Kite all season long. It's not, it's the Julian. And probably Hayabusa. No, it's Yeah, Hayabusa, all right. His best performing jungle hero is Hayabusa. This is a show for Renegade that goes all the way back. You think that was Coach really why not tough. say, yeah, it's not. That was a really tough game for Aurora much, right? because But they could still pick I it up here think and Fnatic still look Onic good. Fnatic Oh, Onic Secret! is so strong The sinister and smile! wait a minute. They are so strong. Their playstyle and strategy are really nice. Overcoming to Aurora. So Aurora is really struggling right now, and I don't think they will come back. It is really sad to see that one. Anyway, and hoping Aurora will get this. Yeah. Mr. Chu, what's your language? Can't tell how I can tell you. Aya. Aya. Did like that. A little too much. Maybe you're right. Renegade ချောင်းမဟုတ်ဘူး Renegade ချောင်း Brusco Tigreal Tigreal တော့မပေးဘူးနော်မပေးဘူးလေဒီနေရာမှာမူနေရမယ့်အချိန်မဟုတ်ဘူး Tigreal မပေးဘူးကွာ Edward lost within the XP lane. UV again ဆိုတော့ Consider that now. Now that the stats မနိုင်ပြောရတော့လေ Aurora you try Drapic မှာအဲ့ဒီlane နဲ့ Framis ကိုတွဲရတော့တိတ်တော့မကြိုက်တဲ့အထဲမှာတော့ပါတယ်ဘာလို့ဆိုတော့Framis ဆိုတာကသိရမလားညာတော့အဖြစ်ကတော့ fighter တွေဒီပွဲထဲမှာ durability အားနည်းနည်းပိုကောင်းတဲ့ကောင်တွေကို boosting လုပ်ပေးရဆိုတဲ့သဘောမျိုးပို့ပြီးတော့သွားရဲဆိုတော့လေချောင်းပိုင်ဘာဖြစ် Aurora gaming Okay so နောက်ထပ်for big Aurora ဘာယူသွားမလဲချက်ကြည့်ကြည့်အောင်နော် for big Aurora စဉ်းစားနေပြီလိုဝါဆင်းရဖို့နည်းနည်းလေးသိရမလားလိုဝါဆင်းရမယ့် striker တွေရောက်လာတဲ့အခါကျတော့နည်းနည်းတော့သူတို့တေချာလေးတော့သတိထားပြီးတော့ရွေးချယ်နေရလေးတော့မြင်တွေ့ရမယ်ဒီနောက်မှာAurora မယူTerizala ထိတ်ထားစံနေဖြစ်နေရပဲ Terizala ကိုပွဲတိုင်း3ပွဲလုံးတောက်လျှောက်ထုတ်သွားတယ်အဲ့ရပိုကောင်းသွားမလားပိုဆိုးသွားမလားဆိုတာကိုစောင့်ကြည့်အောင်မယ်မနိုင်မြောက်တော့အရင်တော့မကြိုက်လာဘူးတိတ်အရင်တော့မကြိုက်ဘူးအဲ့တော့အရှိမ Terizala နဲ့သူတို့တောက်လျှောက်ရှုံးတာ哦ဒါပေမဲ့လည်းသူတို့ရဲ့ဒီ training ထဲမှာတည်ထားတဲ့ call အနေနဲ့ပဲတမင်တသက်တာကိုမရမကပဲတောက်လျှောက်ဆွဲထုတ်နေရလားဆိုတော့စဉ်းစားကြတယ်ဒါပေမဲ့ Framis နဲ့တွဲတာဆိုတော့လေ Terizala အစင်တော့ပြေပါတယ် Aurora again
Chong buying ba pit, the cuckoo pit. Chong buying ba pit. Oh, Lilia. Wait. Millay, Lilia, Daga, Linga labio run it down. Can I ne? Harriet ye. Be a toy high hammer. Got Josie Aika. Stand up, Pingaro. Stand your slow effort your. The much you tie Fnatic Onic, Josie High. The melee, the drama from a step and your P died. Have we made Ba Aneles or Aurora drop pick a Ali by Anevare? Get. Kusoina. Aurora Vasa Fnatic on a Filipino in best of 3 of best of 5. Wait, sorry, my bad. Best of 5, K number 3. Goodbye. Chi lao. Lu gong chi bia ba so. Chima lu gong chi bi da mo lo. Relax, please. Calm down. Lower Sima Sapone Zoro made it. Lower saying, Banner Dreamer, so Blacklist and Dreamer, I'm Aurora and Blacklist and Dream, Arashi, Tiny V, not the well, Tiny V or Gas Martilla. Julia Nora. Julia Rora, so we are ma on it, eh? Aurora ne to do bem hobla. Tana sakam sali tila. Dinema Aurora manero through power spy pick care Aurora matola, the rita mila. Manero Tigre Maya Jangle. Tigre Maya so Aurora matobu so a bones and mujan like pick on pin 9 melu 10 hour tila. Mania through jewel Aurora kind of draw now. Okay, so kuni ma so yin Millay ni thaတစ်ချက်ကြည့်ကြည့်မယ်။ဒါ Lilia ကအဲ့ဒီဘယ်လိုပြောမလဲ Promise နဲ့အပြိုင် hero တစ်ကောင်လို့ပြော RJ Superface ကိုလိုက်ပြီးထိုးမှာ Oh yo first blood no okay Aurora တော့ game 3ရဲ့သူတို့ရဲ့ဘယ်လိုပြောမလဲ game အစအဖွင့်လေးကိုတော့အလှလေးနဲ့ပဲစတင်လို့လာပါတယ် Democai Kara ကိုတွေ့သွားပြီး Kara အသာလေးပဲ skill to dash ရင်းနဲ့ပဲပြန်လဲပြီးတော့လွန်မြောက်လို့ထားပါတယ်တက်ချင်တော့ဝင်တက်လို့တော့ရတယ်လေဒါပေမဲ့ဘာလို့ तू မလုပ်ခဲ့ရလဲဆိုတော့နည်းနည်းတော့စဉ်းစားစရာပဲပေါ့နော်မလုပ်ခဲ့ဘူးအသာလေးလွတ်ပေးလိုက်တယ် Bruce ကိုဒီဘက်မှာရွေးပြန်ဆွဲတာကိုခံနေရတယ် Rini J ကတော့ခုနကတော့ Superface ကိုဝင်ရိုက်သွားတာအကြီးကစားတယ် Purify ယူလာတဲ့ Lilia ဖြစ်နေတာကိုကြောင့်လဲပါမယ်သူကဝင်ပြီးတော့လုံးလို့ကောင်းတယ်ပေါ့နော်ဆိုတော့ခုနေမှာဆိုရင်မလိန်ရဲ့အခြေအနေကိုတော့ Aurora ဘက်ကနေပြီးတော့နည်းနည်းအသာစီးရဖို့တော့စူးစမ်းနေရပါတော့ Bruce ကိုရှေ့ကိုဆွဲလာတယ် RJ ကတော့ပတ်ပြေးနေတော့မယ်ဒီချိန်မှာကျွန်တော်တတဲဒီမိုကိုက်တတဲပစ်တဲ့ကိုပေးပြီးတော့ဝင်လာပြီး King ကောင်တတဲကိုမရမကပဲရိုက်လို့ထားတယ်ဒီနောက်မှာကျွန်တော် cut ကောင်တော့ပြန်ပြီးတော့ပါသွားတယ် RJ ကိုတော့ရအောင်ပြန်ပြီးတော့ယူထိုင်းနေ Bruce ကို Edward နောက်ကနေလိုက်ပြီးတော့ထုနေပါ Bruce ကိုမသေးခင်မှာအကုန်လုံးပြန်ပြီးတော့လှုပ်ပေးသွားတယ်အကုန်ပြန်ဖန်တီးပေးသွားတယ်ဆိုပေမဲ့တကယ်တမ်းတော့ဟိုဘက်ကိုတောင်းထုတ်တာလည်းဆိုင်ဒီဘက်ကိုဆွဲထည့်လိုက်တာတော့ပို့ပြီးတော့ကောင်းမယ်လို့တော့ထင်တာပဲဒါပေမဲ့လည်းမလွတ်တော့တဲ့အတူတူတော့သိရမလား Spider-Man B လင်းတာတော့သူကတော့အသုံးချသွားခဲ့ပါတယ် Aurora ခုပွဲအစအဖွင့်မှာတော့တော်လေးတော့အင်အားကောင်းနေတဲ့ Superface ကိုပါထပ်ပြီးတော့ရိုက်သွားတယ် Rini J မှွေနေပြီ Rini J ချောင်းမှွေတယ်ရောမနေ့က JP ချောင်းနဲ့တော့မတူဘူး JP ချောင်းကအလောက်မကောင်းကောင်းတဲ့ခါကောင်းတယ်မကောင်းတဲ့ခါကလည်းပို့ပြီးတော့များနေတယ်နည်းနည်းတာမန်လောက်ပဲပေါ့နော်ဒါပေမဲ့ဒီနေ့ Rini J 6မြင်ရတာလည်းတော်တော်လေးတော့မိုက်တယ်လို့တော့ထင်ပါတယ် King က Alan Shea Go Crack ကိုတော့ရအောင်လို့အပိုင်ပြန်ပြီးတော့တင်ထားတယ် King ကတော့အခုထိမကြသေးရဖြစ်တဲ့အတွက် Onic ကိုဒီဘက်မှာ Aurora အသာစီးရထားတယ်လို့တော့ပြောလို့မရဘူးဒါပေမဲ့လည်း Midlane Promise Superface ကိုသူနှစ်ခါတတ်ထားနိုင်တယ်အာသာကျဲနောက်မှာ King က Whale Dragon ပြေးပြကန်လိုက် Kara Smartphone King ပြီးတော့ပြန်ပြီးတော့ defend ပေးထားတယ်ဒါပေမဲ့လည်း Doman အနေနဲ့ကGreat Dragon Spear Great Dragon Spear ဖြစ်တယ် Spear မိထားတယ်ဆိုပေမဲ့သူလည်းဝင်တော့မဝင်လာရဲသေးဘူးဒီချိန်ကသူဝင်ရမယ့်အချိန်တစ်ခုလည်းမဟုတ်သေးရအောင်လည်းပါတယ်ပေါ့နော် Superface ကို RJ ကတ်လာခြင်းနဲ့အသာရာလေးပဲ G-Quanto immune ပြီးတော့ပြန်ထွက်သွားတယ်အသာလေးပဲတကယ်ကို RJ တကောင်နဲ့ Fnatic Onic အနေနဲ့ဒါပေမဲ့တိုင်ပတ်တော့မလားဆိုတာလေးကတော့
စောင့်ကြည့်ရအောင်မယ်ရေးလို့ပြRini J ချောင်းစိုးတကယ်ကောင်းတာ Rini long Rini long Okay ခုနေမှာဆိုတော့ Fnatic Onic ခုပွဲချိန်တော့4မိနစ်ရောက်လာပြီ Team K ကတော့ Aurora ဘက်ကပဲဥဆောင်ထားလို့မယ်ဒါပေမဲ့ Network မကွာဘူးသိလား Network မကွာဘူး605ဆိုတဲ့အခြေအနေတစ်ခုက Network တကယ်ကိုမကွာပါဘူးအဲ့တော့အခုဒါ Turtle ကိုတော့ခုနေမှာဒါ Cacto ကပဲချင်းကပ်လို့လာပြီဒါပေမဲ့Onic ဘက်ကလည်းနည်းနည်းလေးတော့အရှိန်လေးတော့နှေးသွားတာလေးတော့တီးတီးတတလေးတော့မြင်တွေ့နေရတယ်သိလားနည်းနည်းလေးအရှိန်ကျသွားတယ်ဒီဘက်မှာ Aurora ကသူတို့မှာရှိသမျှအကုန်လုံးကိုအားကုန်ထုတ်သုံးနေပြီဆိုတဲ့ဟာကိုမြင်နေရတဲ့ခါကျတော့ Onic ကချိန်နေပြန်ပြီးတော့စောင့်ကြည့်နေဘယ်ချိန်မှပြန်မှားမလဲပေါ့နော်ဒီဘက်ကတိုက်စစ်ကတော့တောက်လျှောက်ဝင်လာတော့တကယ်ကိုကောင်းတဲ့ထဲမှာပါ Rini J ဒါခြုံထဲမှာလာပြီးတော့ကြည့်ရဲသူ့သွေးလုံးဝ short လို့မရတာเนาะ Rini J ကိုသွေးလုံးဝ short လို့မရဘူးဘေးနားမှာ Democrat ကတော့ဝင်လာဖို့အတွက်အခြေအနေကြည့်နေအောင် Democrat ပါပြန်ပြီးရောက်လာပြီး King ကောင်လက်ထဲကနေပြီးတော့တတဲကိုဘလုံးမှယူလို့မရလိုက်ဘူး Tempest of Play ပြစ်ချထားတယ် Democrat ဒါပေမဲ့လည်း Kara Smartphone ပေါ်မှာပြန်ပြီးတော့ဖြန်းနေ Bruce ကတော့ကျသွားပြီးဆိုပေမဲ့လည်း Rini J ကတော့ဒီတစ်ခေါက်တကယ်ပြန်ပြီးတော့သေတော့မလားဟာ Kara ထားခဲ့တယ် Super Face ကိုပဲမင်းရိုက်လိုက်ဆိုပြီးတော့ထားခဲ့ပုံပဲ Edward ကို mid lane မှာ King ကောင် Kara နှစ်ကောင်ဝင်ပြီးတော့အလုံးမှာဆိုရင်တော့ဖြစ်Rini J ကိုလည်းရတယ် Edward ကိုလည်းရလိုက်တယ်လုံးဝ micro playing ကတော့တကယ်ကိုကောင်းတယ်မင်းကဟိုကောင်လိုက်မင်းကဒီကောင်လိုက်ဒီလိုမျိုးပြန်ပြီးခွဲပေးထားရပါတော့နှစ်ယောက်ခွဲပြီးလိုက်သွားလိုက်တော့နှစ်ကောင်လုံးရသွားပါတော့ Doman Okay Doman ကတော့အခုဒီပွဲမှာလုံးဝအသေးပြောက်တော့လုံးဝမရှိထားသေးဘူးဒါပေမဲ့လည်းအဆင်ပြေပါတယ်ပေါ့နော်အဲ့တော့ခုချိန်နေရ Super Fans အနေနဲ့ကတော့ဒါပုံလေးပါဖောက်ပြီးတော့ပဲ lane တစ်ချက်ပြန်ပြီးတော့ရှင်းလိုက်ဒါမှ Super Fans ကို mid lane မှာသူတို့တောက်လျှောက်ဝင်ပြီးတော့နှိုက်ထားခဲ့ရတော့တော်တော်ဒါတော့မှ Onic ကကောင်းနေတော့မယ်ဒီလောက်ထိအလုံးခံထားအောင်မှကောင်းနေတော့မယ်အဲ့တော့ Super Fans Rini J နဲ့ပြန်ပြီးတော့တွေ့ထားတယ်ဒါတော့ तू ကတော့နည်းနည်းလေးတော့ရှင်နေနာနေပြီ Democrat buff ကတော့ရသွားတယ်ဒါပေမဲ့တော်တော်လေးညက်သွားခဲ့ပြီ King ကနောက်ဆုံးတော့ဒါသူ့အနေနဲ့ end up ပြုတ်သွားခဲ့ပြီပဲဖြစ်ပါတယ် Doman အနေနဲ့ကတော့အခုနေမှာ Netherlands Rage R9 နဲ့အကုန်လုံးပြန်ပြီးတော့ပတ်ဖြဲနေရ King က Bruce ကိုပြန်ပြီးတော့ကျသွားပြီး mid lane မှာလည်း Karasi ကို penalty zone ကြီးနဲ့ပြေးဝင်လာ Edward သို့ပေမဲ့လည်း Smartphone ပေါ်မှာပြန်ပြီးတော့ရိုက်ခွဲနေတော့မယ် Edward ကတော့ flicker ပြန်ပြီးပေးလိုက်ရပါတယ်ဆိုတော့အခုအနေထားကတော့ Aurora အသာစီးရဖို့တော့လုံးဝသူတို့အင်တိုက်အားတိုက်တော့စူးစမ်းနေရဆိုပေမဲ့လည်း network က 1k မကျော်နေသေးဘူး Doman bottom lane first tower ပြန်ပြီးရိုက်ချိုးထားတယ်အဲ့တော့ tower တစ်တိုင်းတော့စပြီးရသွားပြီ Onic ကလည်း tower တစ်တိုင်းယူထားတာဖြစ်တဲ့အတွက်အောင်လန်း tower အခြေအနေကတော့ညီမျှတဲ့အနေထားလေးပါပဲအဲ့တော့ goal line နှစ်ယောက်ကိုအပေါ်ပို့မလားလို့ကြည့်မယ်ဆိုရင်တော့ Kara တော့အပေါ်ရောက်နေပြီ Doman တော့အပေါ်မှာမရှိနေသေးဘူးအောင်လန်းမှာပဲဒီ turtle battle ကိုဆက်ပြီးတော့သူအနေနဲ့လိုက်မလားဆိုတာတော့ကြည့်ကြရအောင်နော်အင်ကြနေရတယ်လိုင်းရလားလိုင်းရတော့ခုနကတော့နည်းနည်းလေးတော့တစ်ချက်လောက်တော့တင်မလားဖြစ်သွားတဲ့အခြေအနေလေးရောရှိခဲ့ဒါပေမဲ့အခုကတော့အဆင်ပြေပါတယ်တို့တည်သွားပြီအရင်တော့ကဘာလို့ line ခဏခဏကြာလဲဆိုတော့အဖြေတစ်ခုတော့တည်သွားပြီ Okay ခုချိန်မှာ Card starter ကိုစတင်ထားပါတယ်ဒါကတော့3ချိန်မြောက်နောက်ဆုံး last starter ဖြစ်ပါတယ် Card Bruce ကိုတစ်ချိန်စလုံးက Onic ကပဲရခဲ့ဒီမိုကိုက်နေတယ် Oh my god Netherlands ကိုအစောကြီးသုံးလိုက်ရ Edward ကတော့ short ပြီး Netherlands ရှယ်ထွက်သွားပြီ Rini J Bruce ကိုပြေးပြီးတော့ကန်ထားတယ်ဒါပေမဲ့လည်း Bruce ကို Rini J ကိုအဖက်မလုပ်တော့ဘူးဒီမိုကိုက်စုထပ်ပြီးတော့ပြေးသွားမှာ Kara အကုန်လုံးကိုရှင်းနေ Triple K တားကြီး Triple K လို့ပြောရင်လည်းမမီတော့ဘူး Rini J ဒါအကုန်သုံးပြီးတော့ပြန်ထွက်သွားခဲ့ပါတယ် damage အပိုင်းမှာတော့အမှန်တိုင်းပြောရင်တော့အခုနေမှာ Onic က damage ကတော်တော်ပြန်ပြီးတော့ထွက်လာပြီစုပြီးဆိုင်လို့တော့မရတော့အောင်ဖြစ်လာပြီဖြစ်တဲ့အတွက်ခုနေမှာ Democrat ရဲ့ buff ကိုထပ်ပြီးတော့ white နေတယ် Kara Zaman for ပါခင်းပြီးတော့ပါ white သွားခဲ့ပါတယ်အဲ့တော့ network ကဒီမှာတကောင်မဲပို့ 10k တကောင်မဲတာသွားရဆိုမဲ့ network က2000တာသွားပြီ2000အဲ့တော့ဒါဂိုးလိုက်တာနှစ်ယောက်ကြားထဲမှာလဲ network က900လောက်စပြီးတော့ဟာလာပြီ Kara network ကပို့ပြီးတော့ fine နေ Stallion side feather heaven item အကြီးနှစ်ကွက်ပြီးသွားပါပြီတစ်ဖက်မှာတော့ golden staff နဲ့corruption side ကိုပဲနှစ်ကွက်ချင်းကတော့အတူတူပဲရာကနန်းလောက်လေးကတော့တိတ်တော့ပြောပလောက်တဲ့အထင်ထားမဟုတ်ဒါပေမဲ့ top lane ရဲ့ first tower ပါတော့မယ် Kara သွားပြီးချိုးတိုင်းနဲ့ Bruce ကိုရှေ့မှာလုံးဝခြုံစောင်းလုပ်ပေးထားတယ်အောင်မလေး Onic ကြတော့လေဒင်းကကောင်းလိုက်တာဆိုတာသိရမလားရှေ့ကနေပြီးခြုံစစ်ပေးတာတွေကအစလုံးဝတိုက်ရက်နေရောပဲအဲ့တော့ Onic အနေနဲ့ဒါအပေါ်လန်းဘက်ကိုတော့နည်းနည်းလေးတော့ပိုစီးထားတာလေးတော့တွေ့ရတယ် Rini J လည်းအခုနေမှာသိရမလားဘာမှတိတ်ပြောလုံးလို့မရအောင်ဆိုတော့သူလည်းနည်းနည်းတော့ငြိမ်နေရပြီပေါ့နော်
အငိမ့်လေးပဲဆက်ပြီးတော့စော့နေရပြီဆိုတော့ခု top lane Edward ရှေ့ကိုခေါင်းနဲ့တိုးလာတယ်ဆိုပေမဲ့လည်းဒီဘက်က short weight တွေကပို့ပြီးနာ legit back line ထဲမှာကိုစီဖြောက်ပြီးလုံးချင်နေဆိုပေကင်းကောင်ခတ်ကောရှေ့ဘိတ်နောက်ဘိတ်ဒီရှေ့က damage dealer တွေအကုန်လုံး full cut မှာပေးထားတယ်နိုင်နောက်မှာဆိုတော့ပြင် Kara စမန်ဖို့ပေါ်မှာတောင်းချမ်းနေပြီး legit back line နဲ့ဝင်လာခြင်းနေဆိုပေမဲ့လည်း demo ခိုင်းတဲ့ legit လုံးဝဝင်လို့မရတာလုံးဝဝင်လို့မရတာပူးနေပြီလားဟေးဆိုရင်အဲ့ဒီသူတို့ယူထားတဲ့ position တွေကအယောင်ကောင်းလို့ကျတော့မခင်းကောင်ထပ်ပြီးတော့ကေးရသွားပြန်ပြီဒီနောက်မှာ demo ခိုင်းရဲ့ buff ကိုထပ်ပြီးတော့ white နေပါတယ် demo ခိုင်း buff မစားရတဲ့ link ဖြစ်သွားပြီခြေတစ်ပေါင်ကြိုးလေးဖြစ်သွားပြီ Aurora ဒီတာနေရဆိုတဲ့အချိန်တွေမှာတော့မှသူတို့အနေနဲ့တော်တော်ခက်ခဲနေခဲ့တာအခုနှိမ့်သွားပြီဆိုတော့ပိုဆိုးသွားပြီပေါ့နော်နောက်အချိန်တွေကတော့ 4K လောက်ရောက်နေပြီ fast mode ထွက်ပြီး Aurora အတွက်ဒါအိမ်မဆိုးတွေရဲ့အစပါပဲအိမ်မဆိုးတွေရဲ့အစတကယ်ကိုအိမ်မဆိုးတွေရဲ့အစအဲဒီတော့ top lane ရသလောက်တော့ push ခဲ့တယ် bottom lane lot ထွက်လာပါပြီဒီဘက်မှာ Ori ဘက်ကလည်းနေတဲ့ထိုင်နေသူတို့ရဲ့ position ယူတဲ့ပုံတကယ်မိုက်တယ်သိလားလုံးဝ Kara နဲ့ Super Fins ကိုလုံးဝထိလို့မရအောင်ရှေ့မှာ Bruce ကိုအနောက်မှာ Kak နဲ့ King ကောင်အဲ့လိုမျိုးလုံးဝ position ယူထားအရန်အောင်ကောင်းသွားကြည့် Renege ကတော့ပြဿနာတက်ပြီဘာလို့ဆို purify နှစ်ကောင်နဲ့သူကန်ကျင်တဲ့နှစ်ကောင်ကလည်း purify နေနေဆိုတော့ဘယ်ကောင်ကန်မလဲဆိုတဲ့ဟာကြီးကတကယ်ကိုငစားကြီးဖြစ်ပြီဟလား mid lane second tower ငါမချိုးဘူးเนาะ crit လေးလွတ်ပြီးတော့ပဲအသာလေးပဲဒါ tower ကိုယူထားတယ် bottom lane မှာဆိုတော့ပြင် lock ကတော့ mega turret 0တော့ပြေးပြီးဝင်လာပြီ Renege နဲ့ချောင်းကနှိမ့်သွားတဲ့အချိန်ကျရင် तू ကအနောက်တစ်လိုင်းလောက်ပဲသွားလို့ရတော့တယ် top lane မှာဆိုတော့ king ကောင်စီကိုဒါပြေးပြီးတော့ Tempest of Blade တွေပါပြစ်ချထားရဲဆိုပေမဲ့ဒီမိုခိုင်းအနေနဲ့အိမ်ထဲပြန်ပြေးဖို့ပဲရှိတော့တယ်မျောလင်းချက်ကတော့အတော်ကြီးကိုဝေးနေခဲ့ပါပြီ mid lane minion wave တော့ရှင်းလို့ပြီးသွားပြီ Aurora ခုနေမှာဆိုတော့ network gap က 6.3 ထိဆက်လက်ပြီးတော့မြင့်တက်လာပြီးတော့ high ground ကိုတော့အသေးအံတော့ကာထားပါတယ် mega တွေတော့တိတ်ပြီးအထိခိုက်မရှိလိုက်ဘူးဒီတစ်ခေါက် lock ပေးလိုက်ရမယ်ဆိုတော့အဲ့ lock က top lane ကနေထွက်လာတော့မယ်လွတ်ပေးထားလိုက်ပါကိုစိတ်ရဲ့ဘာပြောရင်လဲအဲ့လိုမျိုး English လို့လာပြောတဲ့ခါကျရင်ကိုလည်းpractice လုပ်ပြီးသားဖြစ်တယ်လို့ပဲသဘောထားပါတယ်ဘာမှပြဿနာမရှိပါဘူးရှင် Okay ဆိုတော့ပွဲချိန်17မိနစ်နောက်အချိန်တွေကတော့ 6K မှာပဲဆက်လက်ပြီးရှိနေအောင်ပဲခုtotal team K ကတော့9 versus 7မှာကွာတာ2កောင်လောက်ပဲကွာတယ်ဒါပေမဲ့လည်းအချိန်တွေကအခုနေမှာ Aurora တော်တော်လေးအားပြော့သွားပြီ Onic ကအရန်ကောင်းသွားကြည့်ရလို့ပြောရမှာ Aurora ညံ့ရလာတော့မဟုတ်ဘူးတိလား Aurora ကောင်းတယ်ဒါပေမဲ့ Onic ကပိုကောင်းနေခဲ့တာအဲ့ဒီအတွက်သူတို့တိုးမပေါက်ဘူးဖြစ်နေတယ်ဆိုတော့Kara အောင်လန်းချက်ပြန်ပြီးရှင်းထားတယ် lot trouble အတွက်နည်းနည်းလေးလိုသေးတယ်ပြီးတော့မှ Kak Renege ကအဲ့ဒီ Harris ကိုဘလို့မှမရောက်နိုင်ဘူးရောက်လာခဲ့တယ်ဟေးဆိုရင်တော့မှဒီဘက်မှာဒီ call hero ပုံစံမျိုးတည်ထားတာမျိုးမရှိဘူး Demon Kite ကိုလည်း King ကအပေါ်မှာဘိုင်ဝမ်ထပ်ပြီးရှင်းလွှတ်လိုက်ပြန်ပြီးတာကြီးရေလင်းရရှင်းခံရတာပတ်ဆက်နော်ဒါ King က611 Demon Kite 2 လုံးခုနေမှာနောက်က 7KD ထပ်ပြီးမြင့်တက်သွားတယ် Renege အနောက်မှာ King ကောင်ထိုင်းကြည့် King ကောင်ကန်တော့မBlin ပြန်ခုန်သွားတယ်ဗျာ GC ပဲဆရာသမားကတော့ bottom lane mega tower ကတော့ကျိုးသွားပြီဒေါ်မန်ရောက်လာပြီးကာဖို့ကျိုးသွား Kara ဂျိုင်းမှာညက်နေတယ် Renege Kara စီကိုသွားတာ Blue score ဂျိုင်းကနေပြီးဖြတ်ပြီး Eddie ခင်းကြလိုက်တော့ဘာမှလုပ်လို့မရဘူး Kara သွေးဖင်ကတ်ဆိုပေမဲ့လည်း UAE ကိုတော့နောက်ဆုံးညမှာရှင်းမယ်ဆိုပြီးတော့ပဲအသာလေးထားထားတယ်ဒေါ်မန်မှာကျသွားပြီး Demon Kite တကောင်ပဲကြံတော့တယ် triple king by Kara top lane ရဲ့ minion wave ကိုတော့ပြေးပြီးတော့ king ကောင်သွားပြီးတော့ဆွဲထည့်နေရယ် mega သွားပြီးတော့ချိုးထားတယ်နီးနောက်မှာဆိုရင်တော့ပြင် Kara အနေနဲ့ Zaman 4ပေါ်မှာတောင်းညမ်းနေတဲ့နောက်မှာဆိုရင်တော့ပြင် Demon Kite ကတော့ Tempest of Blade ပြစ်ချလိုက်ပြီးဒါပေမဲ့လည်းအခြေအနေကမကောင်းတော့ဘူးရွေးကွင်လည်းဘာမှလုပ်လို့မရတော့ဘဲနဲ့ 3-0 Fnatic Onic အနိုင်ရရှိပြီးတော့ upper bracket မနက်ဖြန်မှာ Falcons AB Bren နဲ့စော့ဖို့အတွက်တက်သွားခဲ့ပြီပဲဖြစ်ပါတယ်Aurora ကတော့မနက်ဖြန်မှာ Blacklist International နဲ့ရှုံးတွက်ဆော့ရပါမယ်ရှင်baby ခေါ်တာမသိဘူးလေဒီမှာမြန်မာမှာဆိုရင်လည်းတို့တွေကအချင်းချင်းကို baby တို့ဘာလို့အဲ့လိုမျိုးဒါချစ်စနိုးနဲ့ခေါ်နေကြဆိုတော့ကိုရီးယားတော့အဲ့ဒါကိုတိတ်ပြောမယ်ဒုံတိုင်းဖြစ်နေတာ
Game 3 ပါ 3C ပါကွယ်ပြာကြီးမိုင်းကမမို့ 3C ပါကွယ်အမေနဲ့သမီးမနက်ဖြန်ညတွေ့ကြပြီ yeah ကိုလည်းအလွန်ဆုံးသွားရင်3-1လို့ပြောခဲ့တာပါနော် 3-0 ရော3-1လို့တို့ပြောခဲ့တာပါနော်တူပါပဲရှင်တို့နဲ့ကျုံတဲ့ prediction ချင်း Brusco ကလူစားထိုးလိုက်သလိုပါပဲတဲ့အင်ဒိုဇာတွေမကြိုက်ဘူးတဲ့နော်အင်ဒိုဇာတွေမကြိုက်ဘူးတဲ့ရပါတယ်ကိုစစ်ဒါပေမဲ့အရန်ဟိုမဖြစ်ပါနဲ့တခါလေကြာလဲအဲ့လို toxic ဖြစ်တာကိုသိရဆိုပေမဲ့လည်းတမင်သက်သက်ဒီလိုမျိုး viewer နဲ့ engagement အတွက်တမင်သက်သက်ထားရက်ွက်ပြုတ်ထားတဲ့အရာတွေအများကြီးရှိပါတယ်တကယ်ဦးကိုကောင်းပြအေးဆိုရှေ့ကနေပြောကာချက်တွေကပတ်ဆက်ဆက်ပဲဟိုမှာအဝါးရီထိုင်ပေးနေအရန်ချစ်နေပုံပဲအဝါးရီထိုင်ပေးနေတာငါဝင်စောရတော့အနည်းဆုံးတော့ဆဲခံအောင်ပဲဖိနိကလို့ပြာပုံကနေပြန်ထလာတယ်ဖြာပုံကနေ You guys beat your own record. Kanina, I don't know if you know, game number 1, fastest game so far, 9 minutes and 34 seconds. So, ganito ba talaga yung plano nyo? Be aggressive and finish the game early? Was this the plan all along? Sa kasi pagiging aggressive, madalas sa kanilang apat nagsisimula. Kumbaga, sa first turtle na nagsisimula yung mga aggression. Kaya minsan nakikinig lang ako eh. Bahala na sila dyan. Basta galingan na lang nila. Pagkatapos ng game 1, alam nyo ba that you beat your record? Hindi. So you just went on all along, hindi kayo nagulat na, uy, parang ang bilis matapos yung tinalo natin sila just like that. Wala, hindi man po namin iniisip yung gano'n eh. Basta iniisip lang namin na lalaroin namin yung game. Alam nyo, nakakatakot kayo. With what Kako, you're showing, eh? nakakatakot talaga kayo. Coach ka, kako. Parang super- Ganda sa gama sa di Fnatic Onic မှာအဲ့လိုကောင်မလေးအကြိုက်ဆုံးကအဲ့ cup နော် cup ကကောင်မလေးတော်တော်ကြိုက်ကြတာ3 minute Philippines Anong masasabi mo tungkol dito sa super family? ကဲအဲ့တော့ဒီနေ့ညတော့စောစောစီစီပဲနားပါပြီရှင်အားလုံးပဲလာကြည့်ပေးကြတဲ့ကျေးဇူးအများကြီးတင်ပါတယ် happy သတင်းကြပါရှင် subscribe လုပ်ပေးသွားတဲ့သူတွေလည်းကျေးဇူးအများကြီးတင်ပါတယ်တောက်လျှောက်ကြည့်ပေးတဲ့သူတွေရောအကုန်လုံးhappy သတင်းကြပါလို့ပြောချင်ပါတယ်ရှင်ဒေးရလန်ရေးFnatic Onic ပွဲရဲ့goal league ကို highlight ပြစင်တဲ့လေးပဲရှိတယ်ဒီလား MVP အတော့ပွဲလုံး Brusco MVP တဲ့နေကလွန်တာတော့လို့ express mo naman sa kanila yung tumatakbo sa isip mo. Good night ba? Sa supporters. Feel ko lang parang iba yung laro ko. Ngayon. Sana nanonood yung Nanonood si girlfriend. Oh, shout out kay girlfriend. So may girlfriend buff ngayon. ရတယ်များရပေးဆွနဲ့ပြေးပါစေခိုင်းပေးဆွနဲ့ပြေးပါစေကျေးဇူးများကြီးတင်ပါတယ်နော် Girlfriend sa sumusuporta. ဦးမဲစပါတယ်လွန်တာပေါ့အေး Maraming salamat sa ကျေးဇူးများကြီးတင်ပါတယ်နားပါပြီရှင်